后鼻音嘛也没想讲。对呀，看有些不好话，老辈的呀，好你的鼻流会没有痰呀，不高的啦，带水的也不高的。小鼻音。ဒါလည်းတည်တည်တဲ့မေးဖို့ပဲပေါ့နော်တတော်များဘုဘုံတို့ဒီတရားထုတ်တဲ့အခါမှာအဲရေဘောအမြေမောကုတ်ယောဂီတို့စွန်လုံးယောဂီတို့တဲအယောဂီတို့ဆိုရင်အဲ့လိုတော့တရားလေးတွေဖွင့်ပြပြီးတရားထိုင်ကြနော်တရားခွေလေးတွေတရားအတန်လေးတွေဖွင့်ပြီးတော့လေဗီဒီယိုကြည့်ပြီးတရားထိုင်နေအတန်လေးနားဆောင်ပြီးတရားထိုင်နေဒါကအချိန်လေးချိန်ကာလမတူပြီးပြောင်းလဲမှုရှိတယ်စာအထုတ်ကစားယောဂီတွေစိတ်အတွေးအယံများတဲ့သူတွေပေါ့နော်တရားထိုင်ဆိုရင်တွေးရတွေးမတွေးရင်နိုင်တဲ့သူတွေအတွက်ဆိုရင်တော့အဲ့ဒီတရားခွင်ဖွင့်တာတရားခွင်လို့ဖွင့်တာတရားအတန်လေးကြားနေတော့တောင်းတမြောက်တွေတွေးနေရတဲ့ဇာတ်ရယ်နော်တရားရှိစိတ်ရောက်သွားလဲဒီခန္ဓာကိုယ်လေးဒီအာနာပါနာဆိုလဲအာနာပါနာပေါ့နော်ဒီတရားလေးမှတ်လိုက်အဲ့တရားအတန်ရှိစိတ်ရောက်သွားလဲစိတ်ကခုခုလက်ဒီခုလိုက်တော်သေးတယ်ပေါ့နည်းလို့ဆိုရင်စိတ်ကတော့ဘောတပတ်ချလဲတော့တွေးလိုက်တာဒီတဏှာကြီးပြေတော့မှအတွေ့ရဆုံးပေါ့အဲ့လိုလည်းရှိသေးတယ်ပြတွေးလိုက်တာတွေးလို့တွေးမှမသိကြာလို့ကြာမှအောင်မသိဘူးလေအဲ့အတွေ့ဆိုရဲအဲ့ဒီအတွေ့ရလဲအရှင်းကြီးပဲဒါပေမဲ့တောင်းမဲပေါက်တွေတွေးနိုင်နိုင်နေမယ်ဆိုလို့ဆိုရင်နော်အတွေ့များအငိုက်များတဲ့သူတွေဌိနာမေတ္တာဥဒိစ္စများတဲ့သူတွေဆိုရင်နော်တရားနာမယ်တရားအထုတ်ဒါအစအထုတ်ပါသားသူတွေပြောတာဒါပေမဲ့အမြဲတမ်းကျတော့မကောင်းဘူးအမြဲတမ်းမကောင်းဘူးအဲ့ဒီအဲ့အောင်တချို့ကအငဲလေးတရားထိုင်ရင်အဲ့လိုမျိုးပါမှာပဲအဲ့ဒီတရားတန်လေးဖွင့်လာမှာပဲတရားထိုင်တတ်တယ်လို့နောက်မှအချင်းဖြစ်သွားတယ်အမှန်အဲ့လိုတည်းကပါလေလူတော့တက်တာဒါပေမဲ့နတ်ဆိုင်တင်ပွေလုံးနဲ့ပရမတ်ရဲ့တဘောတွေကိုသိမြင်ဖို့ကကြတော့ဘာတမမကြားလေကောင်းနေပြီဘာတမမကြားလေကောင်းနေဒီတရားတန်ကိုမကြားလေကောင်းနေဘာတမမကြားမှစိတ်ကရှင်းပြီးတော့ဒီခန္ဓာကိုယ်ရဲ့ပရမတ်တဘောတွေနော်ဓာတ်တဘောတွေဒီသစ္စာတရားတွေကိုထိုးထွင်းပြီးတော့ကိုယ်သိရအဲ့လိုမျိုးတိမင်းတိမင်းလည်းပေါ့တရားတန်တော့ကြားလေကောင်းတယ်အဲ့ကြတော့တောင်းတင်းတော့တွေ့တွေ့နေမဲ့သူတွေဆိုရင်တော့တရားလေးနားလဲတရားလေးအထုတ်လဲအထုတ်တကယ်တရားအသိဉာဏ်ရဲ့ဒီထက်ကို level မြင့်ကျင်ပြီးเนาะမညာပုံဉာဏ်လေးတရားသူတရားမြတ်ကြီးကတရားသူတရားမြတ်အစစ်တွေတကယ်သိကျင်လာပြီဆိုရင်เนาะတရားလည်းမဖွင့်နဲ့ဘာမှမပါပဲနဲ့အထုတ်ဒါကိုယ့်ရဲ့စိတ်ကိုစူးစမ်းပြီးတတိတမယအကောင်းလေးကျင်းပြီးတော့ခန္ဓာကိုယ်ရုပ်ခန္ဓာကိုယ်ထဲမှာရှိတဲ့တကယ်ရုပ်အပေါ်မှာနာအပေါ်မှာရှိငင်းအောင်တကယ်တော့ပရမတ်တော်ရဲ့ဒီမြင်အောင်စူးစမ်းပြီးကြည့်ရလောကကြီးတစ်ခုလုံးမေ့ထားတယ်ဒီကိုယ်တစ်ခုဆိုအဲ့ဒီတစ်ခုကိုပဲစူးစမ်းပြီးကြည့်မှအသေးစိတ်တွေနဲ့အဲ့တော့ကိုကအတန်လေးကြားလိုက်တာလေဟုတ်လို့သားအတန်ဒီတမာရီရဲ့အန္တရာယ်ပဲဒါလည်းလေအတန်ဒီတမာရီတမာရီအန္တရာယ်ဘာဘောအမေးလေးပါမင်းပြောနေရတယ်ယောဂီတို့ယောဂီဘာတမမကြားနေကောင်းနေအတန်တမာရီရဲ့အန္တရာယ်ပဲဒီတရားထုတ်ခြင်းတရားထုတ်တဲ့သူတွေအတွက်ဒီပတ်ဝန်းကျင်တွေအားတခုတော့ကောင်းတယ်ဒီမှာဘာလို့တိတ်ဆိတ်တာပေါ့နော်ဒီနေ့လေတဲ့တရားကြီးနဲ့မျိုးလေဘောလိုက်ပြီးလေးလာတယ်နော်ကားပေါ်လေးမှာလက်ကြည့်ကြည့်တော့တော်တော်လေးကောင်းတာပဲဒီမျိုးလေးအားလို့တပိတော်တော်လေးညာတော့လေတိတ်ဆိတ်တယ်ဘာလို့တမင်လေးတွေတော်တော်လေးတွေနဲ့ပေါ့နော်တော်တော်လေးကောင်းတယ်ပေါ့နော်အဲ့တော့ဒီလိုသိစိတ်မှုလေးရတရားမှတ်လို့ကောင်းတယ်ဒီမျိုးလေးရဒါ meditation လုပ်မယ်တရားထုတ်မယ်ဆိုရင်တော့အဲ့တော့ဘာတမကြားလဲကောင်းနေမယ်နော်ခြံဝန်းလေးတွေလည်းကြကြလေးတွေနဲ့အတန်ပလန်လေးတွေသိစိတ်လေးဆိုရင်တရားမှတ်လို့ပူကောင်းတာပေါ့နော်အဲ့တော့ဘုန်းတို့ဒီတရားခွင့်ဖွင့်ပြီးတရားထိုင်တာတော့အမြင်နဲ့မလုပ်နဲ့အချင်းပါတတ်တယ်အတမအဲ့လိုလေးဖွင့်တာကလည်းကတတ်တာအဲ့ဒါကြတော့ဘုန်းတို့တရားကကုသိုလ်လို့ရမယ်တရားအသိဉာဏ်နဲ့အစစ်မြင့်မြင့်အသိဉာဏ်နဲ့ရဖို့တော့မလွယ်တော့အဲ့အတိုင်းလေးပဲတစ်ခါလာလဲအတိုင်းလေးပဲသွားနေအမှန်ဧကောတဘောတယ်ဘုရားမြတ်စွာဘုရားလေအဲ့တခုတည်းတော့အာယုံကိုလည်းစွတ်ဆက်ပြီးကြည်မှတရားတို့တတ်တာနော်အဲ့တရားရှိတော့စိတ်ကရောက်သွားလဲခန္ဓာကိုယ်ရောက်သွားလဲတရားရှိစိတ်ရောက်သွားလဲဆိုအဲ့မှာစိတ်ကနှက်ခွဖြစ်နေတယ်လေနော်အဲ့လိုမျိုးဖြစ်တာပေါ့ဟိုပါရမီအရန်အကောင်လုံးနဲ့ပြည့်စုံတဲ့တကသူတွေကတော့တရားနိုင်နဲ့တရားရသွားတယ်ဒါအဲ့ခေတ်ကလားကိုကအဲ့တော့မှမပါဘူးနော်အရန်တော်တဲ့လူတွေနိဗ္ဗာန်ရောက်ကုန်ပြီအခုကမကောင်းမကန်းနေပဲကြာတယ်နော်အဲ့ဒါမကောင်းမကန်းနေပဲကြာတာအရန်တော်တဲ့လူတွေတကုတ်မပါဘူးကို့ပါရမီရလေပါရမီရပါလို့တော့ဒီဘာသာနဲ့ဒီသာသနာနဲ့တွေ့တာဒါပေမဲ့အရန်ကြီးမကောင်းအဲ့ဒီအဲ့ဒီအတွက်တရားနိုင်နဲ့တရားရနိုင်တဲ့ခေတ်ကမရှိတော့ကိုကတအားအားထုတ်မှဖြစ်မှာဟုတ်ပြီနော်နော်ဗာတိရှင်လေးတော့ဒီတကာကြီးကနောက်ဆုံးအတိုင်းမေးတယ်ပြောမေးလို့ဒီကောင်းတယ်နော်ဒါဆိုတခါကြီးမေးတော့ဘုံကဖြေလိုက်တော့သူကနော်သူများတွေလည်းဘုသူတာတိုးတယ်ဗောတခါကမှကြီးမေးတာဖြေလိုက်တော့အဲ့တော့တိတင်တာတွေမေးချောင်းနော်ဟိုနောက်ကတခါကြီးတွေရောဟိုကလူငယ်တွေရောဒီကတခါကြီးတွေရောအာမ
ဲ6မှပြူပါဗျာအေးဟုတ်ပြီဟာပြီးတော့သိချင်တာတစ်ခုရှိပါဗျာအဲ့ဒါလေပြီးတော့စာထဲမှာတော့ဖတ်ဖို့ရပေါ့နော်ဟောဘာသာကြီးအားလုံးရဲ့အဆုံးတတ်တာဒီဗုဒ္ဓဘာသာမှာပဲအဆုံးမယ်ဆိုတာအာတကယ်လားဗောဗျာအဲ့ဒါကိုပြီးတော့ရှင်းချင်းချင်းနည်းနည်းသိချင်လို့ပါဗျာအဲ့ဒါကြတော့ဘုန်းဘုန်းတို့ဟောပေါ့ဖျားခေါ်တယ်လို့မှာပါဘူးပေါ့နော်ဒါကတော့ဟောတချို့ဝိဇ္ဇာဆိုတဲ့ပုံကိုယ်တွေကလည်းဒီလိုမျိုးတွေတုံ့တုံ့ကြရတယ်ပေါ့နော်သူဒီမားတွေရောသူတို့ရဲ့ဟောပေါ့ဒါဟိုလိုမျိုးဒါအသွေးခေါ်ပညာရှင်တွေရဲ့ယူဆချက်ပေါ့ဒါကြီးကဂျာနုံးပြမှတ်မယ်လို့တော့ဘာမှမပြောနိုင်ဘူးဂျာနုံးပြမှတ်ဖို့ကလည်းဖြစ်နိုင်တယ်ရတော့အရင်နေပါတယ်နော်ဘာလို့လဲဆိုတော့ဘုန်းတို့လူတွေရဲ့အနေထားမှာကလုံးဝမဖြစ်နိုင်ဘူးလို့တော့မဆိုလို့ဘယ်မှဖြစ်နိုင်ချေတော့အရန်နေတယ်ဘုန်းတို့ဗုဒ္ဓဘာသာမှာအဆုံးတတ်မယ်ဆိုတာကဒါကဘုရားဟောတဲ့မှာပါဘူးဉာဏ်နာအရှင်လက်တွေပြောတာမဟုတ်ဘူးအဲ့ဒီအတွက်ရာတော့ပြန်မှမှန်တယ်နော်ဒါတော်မှန်များပြောကြတာတော့ဒီကဘာကြီးမှာနော်စစ်တွေဖြစ်မယ်နော်စစ်တွေဖြစ်မယ်ကပ်ဘေးတွေစိုက်မယ်စိုက်တဲ့ကဘာလူတွေရာအမှန်တရားမှန်ကန်တဲ့ဘာသာတရားကိုရှောက်ခွေနေပဲနော်ဆိုဗုဒ္ဓဘာသာတွေဒါလည်းမှန်ကန်ဆုံးဆိုပြီးနားလည်ပြီးလက်ခံပြီးကျင့်သုံးကြလိမ့်မယ်ဆိုတာဒါတို့ရဲ့ယူဆချက်တွေဟောပြောချက်တွေရှေ့ပြီးနမိတ်ထက်တဲ့ပုံပေါ်ရင်းဝိဇ္ဇာတွေရဲ့စကားတွေပေါ့ไอ้สกาเนี่ยนี่ตะคีบีสกาสวยเลยก้าตาแล้วป่ะเนาะก้าอยู่ก็ปุบวาอยู่ขึ้นมาแล้วป่ะตุยขอเนี่ยบาลุเลยสรอกขึ้นไหนจริงอ่ะชื่อดีมั้ยขึ้นไหนจริงเน้อตาก็พุทธบาตาก็ตาอ่อนัชชันเต็มหมดล้อเนี่ยนัชชันเต็มหมดล้อเนี่ยบาตาถ้าเปลยก็บงแกจีมาได้ตูดิตาดิน้าเลยไหนบงแกจีมาล้อเนี่ยตูดิตาดิပြောหลุดาก็พุ้นหลุพระอาชิเดติเฉินในกบาตะไตปามีอยู่ขึ้นจริงแก่ในฐานนี้มาเรามาဘုန်းတော်ဗုဒ္ဓဘာသာဖြစ်ပြရတယ်ဘုန်းတော်ဘုရားအလောင်းတော်မှာသာသနာနဲ့တွေ့ရတာ ਨੇ ကျမ်းဘွားကကိုးကွားပဲညာတာဟိုပြောပြအဲဆိုတော့ပြောလို့ဒါကဘုန်းတော်ကိုယ်တိုင်ဒကာဓမ္မတို့ကိုယ်တိုင်လည်းတဏှာတစ်လျှောက်လို့ကျင့်နေခဲ့တဲ့အနေထားမှာဗုဒ္ဓဘာသာဖြစ်နေကျင့်နေခဲ့တာအမှန်တန်နေတယ်ဘာသာကြားဘွားတွေနဲ့ပဲနော်ဒီအတ္တကြီးတဲ့ဘွားတွေနဲ့ပဲကျင့်နေခဲ့တာနော်အကုန်လုံးကဘုန်းတော်ကဘာဘွားမှာဘာသာရင်အားလုံးကနော်ဗုဒ္ဓဘာသာပါမယ်ဘာသာမျိုးစုံရှိတယ်ဆိုပေမဲ့တကယ်တမ်းခွဲလိုက်ရင်နှမျိုးပဲနှမျိုးပဲရှိနော်ဥပမာဘုရားခေယံတို့အစ္စလံတို့အိန္ဒုတို့ဂျူးတို့ဒီဘာသာတွေမတူဘူးဗုဒ္ဓဘာသာကမတူဘူးဆိုပေမဲ့အားလုံးကသူတို့ကဆက်ဆက်နေတာဘာတူတယ်လဲအကုန်လုံးကဒီအတ္တဝါဒထာဝရပဲသူတို့ကထာဝရဆိုတဲ့အရာကောင်းတယ်ပေါ့နော်ထာဝရဆိုတဲ့ပုံသူတို့မှာရှိပြောဒီအတ္တဆိုတာသူတို့ဟာရှိဒီအတ္တဘုန်းတော်ဗုဒ္ဓကဒီအနတ္တကိုခေါ်တာငါသူတို့ဘာယောက်ျားမင်းမရှိဘယ်ယောက်မတည်မြဲနေတာမရှိဘူးနော်ငါသူတို့ဘာယောက်ျားမရှိရုပ်နာမရှိပဲဆိုတာကဗုဒ္ဓဘာသာပဲရှိတာအဲ့တော့ကဘာကြီးမှာဘာသာယူဝါဒတွေမျိုးစုံကွဲပြားနေလို့ဆိုရင်အဓိကကွဲပြားပုံကနှစ်ခုတည်းပဲဒီအတ္တဝါဒနဲ့အနတ္တဝါဒပါတယ်လေအတ္တဝါဒနဲ့အနတ္တဝါဒဘုန်းတော်ဗုဒ္ဓကအနတ္တဝါဒတခြားဘာသာတွေကမတူပေမဲ့ဆက်ဆက်နေတယ်အကုန်လုံးကဒီအကုန်လုံးထာဝရဆိုတဲ့ကောင်းကင်ဘုံမှာပဲသူတို့လမ်းဆုံးနေတာဒီအတ္တဝါဒအဲဆိုတော့ဘုန်းတော်တရားတော်တွေကလည်းတန်တာတလျှောက်လို့ကျင့်နေခဲ့တဲ့နေသားမှာဒီအတ္တဝါဒနဲ့ပဲဘုန်းတော်ကျင့်နေခဲ့တာအခုဒီဘဝမှာတော့ဗုဒ္ဓဘာသာဖြစ်နေတာမှာငါဆိုတဲ့အတ္တအတော်ကြီးတာလေမနဲ့တတိထားနေရတာနော်ငါအတွက်ငါမိသားစုအတွက်ဆိုရယ်စိတ်နဲ့ပဲဒီလိုရှင်းတန်ခင်းရတာညားတယ်လေနော်အဲ့လိုအတိတ်ဘဝရဲ့အထုံညားတယ်ပြောလို့လာမှာတော့လူတွေအကုန်လုံးဒါဗုဒ္ဓဘာသာကိုကိုယ်ကိုယ်ဆိုတာဖြစ်နိုင်ကြပြတ်သေးတယ်ဒါတကယ်ယုံကြည်လို့တယ်လူတွေကဘာဖြစ်လဲဆိုတော့နော်ဒီဗုဒ္ဓဘာသာကိုဖြစ်နိုင်ကိုတော့ကိုလာမှာပဲတောင်ဝေကရတဲ့လူတွေပါရမီပါတဲ့လူတွေလူတိုင်းကပါရမီတော့မပါဒီဗုဒ္ဓဘာသာနတ်ရှင်းတိမ်ခွေနေဒီအနတ္တကိုလက်ခံနိုင်ဖို့ဆိုတာတကယ်တော့မလွယ်ဘူးဗုဒ္ဓဘာသာဝင်ဆိုတဲ့သူတွေကဘီယိုဖလာမို့လို့ဗုဒ္ဓဘာသာဖြစ်နေတာတော်တော်များများလေတကယ်တော့နားလေလက်ခံယုံကြည်ပြီးတော့တကယ်ကျင့်နေတယ်ကတော်တော်နည်းသေးတယ်လေနော်ဘုန်းဘုန်းတို့ဗုဒ္ဓဘာသာဝင်နေတဲ့မှာတော့ဘာသာကြားတဲ့ကဗုဒ္ဓဘာသာပြဖို့ဆိုတာဖြစ်နိုင်ကြရအရင်နေတယ်ဒုက္ခရောက်လဲသူ့အနေသူတို့ဒီသူနဲ့သူ့ဘာသူပဲတခြားလဲမားတဲ့အယူတွေပဲကျင့်နေတာလေပေါ့နော်ဒီကဘာကြီးမှာဘာသာအားလုံးဗုဒ္ဓဘာသာမှာအဆုံးသတ်မယ်ဆိုတာတော့ဒါယုံကြည်လို့မတန်ဘူးပေါ့ဒီစက္ကလုံးကဖြစ်တော့အကောင်းဆုံးပေါ့ဖြစ်ပါစေပါလို့ပြောလင်းပါတယ်ဒါပေမဲ့ဇာတ်လုံးပြီးတော့မဖြစ်နိုင်ဘူးနော်ဖုံးပြောတာနားလေနော်နားလေနော်ဘာမယုံဘူးလို့ဘယ်သူတွေလေးရှောက်
မေးအဲ့လိုတွေပြီးတော့စိတ်နဲ့ရှင်းတာပေါ့နော်တယောက်နဲ့တယောက်ကြည့်တယ်တခါကြီးတော့ပုံသွားပြီလားဘာမေးဘူးလို့ဒီတော့လက်မနေတော့ဘူးနော်နောက်အဒီတက်ကိုပုံပုံနေပြအောင်ဒီတက်ပုံမြန်ချင်းပြီးရောက်တော့ဘုန်းကြီးလာဝဲတယ်အဲ့ရဘုန်းကြီးဝဲတက်စီအကုန်လုံးပုံမှာဆွဲလန်းတဲ့စိတ်တွေရှော့အဲ့အဲ့တော့အများဆုံးပဲလူတွေဆိုတာရဲ့လူတွေကဘာနဲ့တူတယ်ဆိုတော့ဖေဖုန်းတို့ဖျားချင်းကလေအဲလူတွေကတောင်းနေတယ်တဲ့လူတွေကဘာနဲ့တူတာလဲတောင်းနေတူတယ်အခုလည်းဒီမှာဒီကိစ္စကြီးဆိုတာအယောင်တွေစုံကြတယ်လေနော်အကောရောင်းတော့ကိုဝဲလာကြတာလေနော်အဲ့လိုပေါ့လူတွေဆိုတာကအယောင်တွေစုံနေတယ်ပုံစံမျိုးစုံရှိတယ်တောင်းရုံပဲတောင်းနေဆိုတာလောက်ပါတယ်အယောင်စုံနေတယ်ဟောဟောသာသနာဝင်တဲ့ရှင်ရဟန်းတွေကကြတော့တဲ့ဟင်းတာရတူလေဘုရားနော်ခင်တာရဆိုတာအယောင်တွေတောင်းနေရှင်မစုံဘူးပေါ့နော်ခင်တာဒါပေမဲ့ဒီတောင်းနေတာတောင်းနေခင်တာနေတာမြေပြေပေါ်မှာပဲပြန်ပြန်မြေပေါ်မှာပဲလမ်းလျှောက်ပြီးပြေကောင်းပြေပေါ်မှာပဲပြန်ပြန်တကယ်ရှင်ပြီးပြန်ပြီးပြီဆိုရင်နော်ခင်တာရပြန်နေနော်တောင်းနေတာအဝေးမပြန်နဲ့အဝေးမပြေနဲ့အမေကြီးမှဆိုရင်လည်းအမေဝိတ်ကများတယ်နော်ဟိုချုံနဲ့ညီဒီချုံနဲ့ညီဟိုကောင်းရမှာပြန်တမ်းပြီဆိုရင်လည်းအဝေးမပြန်နိုင်ဘောတာပေါ့နော်သူတို့ရဲ့ဝိတ်ကိုသူတို့များနေတဲ့အခါမှာအဝေးမပြန်ဟင်းတာကြီးကတော့မိုင်ပေါင်းများစွာမနာနဲ့ပြန်နေအချိန်ပြင်းပြင်းနဲ့ဟောပြန်နေတာဘာလို့လဲသူတို့မှာငက်ွက်ပြီးဤတွယ်စရာအမီးဆိုတာကိုရှိအမီးရှိပြီးမဲ့တေးတာပေါ့ပေါ့ပါတာဒါဘုရားသာသနာဝန်ထမ်းရှင်နေရတာလည်းဘုရားဆုံးမတဲ့အညီရာနေမယ်ကောင်းကောင်းမှနေမယ်ဆိုရင်ဘုရားဆုံးမတဲ့အညီကျင့်မယ်ဆိုရင်ပြောတာပေါ့နော်နေတော့အမြင်ရောက်စေဘုရားသမားနဲ့အညီဦးဆိုရည်လည်းငရဲပြော်အမြန်ရောက်စေတယ်။နော်။အချိန်တော့ငယ်တယ်နော်။အဟုန်ပြင်းတယ်။ဖိုးကြီးကြီးလေ။နော်။ဖိုးကြီးကြီးကောင်းကောင်းနေမယ်ဆိုရင်လည်းနေတော်မယ်ရောက်တယ်။ကောင်းကောင်းမနေလည်းတော့ဟုတ်တာအဝေးစီငရဲတန်းငရဲပြီးငရဲကြီးရှိတဲ့မှာဒါငရဲတဲ့ခုနှစ်တက်ကိုတော့ကြော်သွားနိုင်တယ်။မြန်တယ်။နော်။အကြောင်းတော့ဒီကောင်းကောင်းနေမယ်ဆိုရင်နေတော်အမြန်ရောက်စေတယ်။ဘာလို့လဲဆိုတော့တန်းစင်ငယ်အမှုကိစ္စငယ်တာပေါ့။ဒီတော့ဘယ်လိုနေရအောင်မိသားစုလေးမရှိဘူးဒါစိတ်ထားတဲ့ပြောတာပေါ့နော်တချို့ဖုန်းကြီးဖြစ်ပြီးတော့လဘတော်သားကြီးနေတဲ့သူတွေတော့မပါဘူးပေါ့နော်အဲဒီပုံကိုယ်ကြတော့ဒါသူတို့အောက်ကတော့လည်းသူတို့ကံတာပေါ့ထားဖုန်းကြီးဖြစ်ပြီးဘုရားစကားနားတော်မယ်ဆိုတော့လဘတော်သားကြီးနေတယ်တန်ဟောင်းစင်တွေနေတယ်မိသားစုဆိုတဲ့တန်ဟောင်းစင်တွေဒါမရှိသလောက်နေညှိတွေ့မှုတွေနေတယ်စောင်းနေစီပွားရေးအတွက်ပူပင်စရာမရှိဘူးနော်ဘုရားပေးတဲ့တပည့်နဲ့ဆုံးပြန်စားရရမယ်ရောက်ရောက်ကြောင်ရှိကြောင်မှာတရင်တော့ကြောင်မရှိကြောင်နိုင်လူတွေတဲ့မှာဒါသွားတရင်တော့တပင်အောင်မှာတရားအထုတ်ဖရာတို့လိုဟောတာ哦တင်ငန်းလူလည်းလူရှိလဲအတော်ပြုလဲတင်ငန်းလူလည်းရှိဘူးလူလည်းလူမရှိရင်လဲကောင်းတာပတ်နေကူကောင်းဝိဆောင်းခံစားတက်တပင်ရဲ့ဝါတပင်အောင်ကြောင်နိုင်လူတွေအဲ့ဒါတင်တော့ကြောင်ပဲတဲ့စေးလဲတက္ကမရဲ့လူလာရှိရင်သုံးဆွဲနိုင်တယ်ဘယ်သူမှမလွယ်လဲနွားချိန်နဲ့ရေတဲ့အဲဒါမှဇီဝတိဖန်ပါတိကြအဲ့ဒါစားတယ်အဲ့ဒါတရားအထုတ်တယ်ဒီလူဆုံးပါတော့နော်အဲ့ကြောင့်ညှိတွယ်မှုတွေကျင်းတယ်တရားအထုတ်တဲ့အခါမှာလူတွေနဲ့ရဲနေတယ်တူတူတရားအထုတ်တာကသူတွေတော့မှလူတွေကကျတော့ပုံပြလို့စိတ်မဖြောင်းအောင်မိသားစုတွေရှိတယ်အတော်ဝင်နေရှိတယ်ဆိုစိတ်ကတရားတဏှာကြီးချင်းထိုင်တော့မှမတူတော့လူတွေလည်းတဏှာကြီးထိုင်တယ်ဘုန်းကြီးရဲတွေလည်းနော်တဏှာကြီးထိုင်တယ်ဆိုဘာလို့ဘုန်းကြီးရဲတွေကအလိုဒါကောင်းကောင်းနေတဲ့ဘုန်းကြီးရဲတွေကိုပြောကြတော့အဲ့ကြတော့စိတ်ကရှင်းတယ်စိတ်ရှိတယ်အမှုကိစ္စနဲ့လေအဲ့တော့တရားချနိုင်တဲ့ပုံနာစိတ်ထောက်နော်လူတွေကြတော့အလုပ်တွေကဘာလုံးအောင်လဲဘယ်သူနဲ့သွားအောင်လဲဘယ်သူနဲ့ချင်းကားအဲ့လိုလူတွေခုမှမိသားစုတွေရောအားအများကြီးပဲအဲ့လိုလေးရှိတယ်အဲ့ကြတော့ဘုန်းကြီးတို့ဖျားရှင်တဲ့တွေကလာယူတိုင်းတယ်ဒါတရားသူအရာနဲ့ကြတယ်တရားသူဘုန်းတို့တောနာတတိသားတွေကမှရကြပူပါပဲနော်ခြေပွားမှာအဝင်းတို့လေးတော့ပေါက်တယ်ဆိုတာလည်းမကြီးတာလीအရင်ကချမ်းသာတယ်ဒီအဲ့ဒီလိုတတိသားကလीตัวว่าได้ชาวโลบีจีบ่เราบ่อ่าถ้ามันไม่รู้ดิไอ้เหล่าที่บ่เนาะตะแกปูเว้กิจีบ่าเนี่ยบ่มาเว้ยตัวอ่ะชีพิษเส้นตันแกเนี่ยฉิบว้าเนี่ยดุผัดพี่แล้วตะแกเนี่ยอมวยหลุนออกปอกทาตัวพุทธะก็พุทธะเนี่ยสอนพระก็ไอ้ต้นน่ะตะเดตาด้วยမျိုးบ่เตียฮ้อจั่วลาในคาเนี่ยสอนพระชื่อฮ้อเนี่ยเตียเอาตัวน่ะไล่ได้คาจ้ะแล้วดิหลอกแม่ช้ายเต็มหุ่นลงเนี่ยเตียโกงาปี้ปี้สอนอองเมียงเจ่นแหนบ่สวยเนาะลูกบัวเนี่ยเจ่นเนาะยาไม่จิบบ่เหลวလူတွေဆိုတာပုံကိစ္စများတယ်။ဖျားရှင်တရားလည်းအရင်ကောင်းနေတာ။ဒီလောက်အခွင့်အရေးရနေတော့ငါလူပွားနဲ့တာပန်လေးကျင့်နေရင်တော့ဇာတ်လုံးပြည့်ကျင့်နေမှာမဟုတ်ဘူး။ဖျားရဲ့တရားကလည်းမတန်ဖို့ကောင်းမွန်လုံးတဲ့အတွက်ဇာတ်လုံးပြည့်ကကျင့်ကျင်လိုက်တာ။ကဲကျင့်ကျင်နေဆိုတော့ဒီတရားကကောင်းမကောင်းတော့တော်တယ်မှာတော့ပ
ဖြစ်ပုံမလွဲဘူး။အဲ့ဒါသူမာယံဝတ်တာ။တောနာတိဒါကျန်ဝတ်တော့အကုန်အံ့ဩကြတယ်။ကျန်နေဆိုဆုံးနေစားတယ်။ဆုံးနေကြွားတာပဲခြေဘွားမြေကြီးပေါ်တစ်ခါမှမနေဘူးလို့သူဆုံးနေကြွားတာ။အကုန်လုံးတွေးတန်တရားရဲ့နဲ့ခြေဘွားတွေပေါက်ပြန်လို့မြေကြီးပေါ်စနေလိုက်တာနဲ့ကိုပေါက်ပေါက်ပြီလေ။နော်ကြောက်ခဲလေးတွေစူးမယ်။နော်တပည့်တွေခြုံနေနေကြတာဗျာသူ့ရဲ့ချေပေါ်မှာတွေးတန်တရားရဲ့တောနာတရေတာနော်ဒါပေမဲ့သူကခမကွာတာပြောတာစိတ်တက်ကမှာကြောတယ်နော်ဒီလိုပဲဒါနာပါဝင်ပြီသူတရားရဲ့အထုအထုနဲ့နောက်ဆုံးရဟန္တာဖြစ်သွားတယ်ပြောလို့ရတာကဤလောကုတ္တရာတရား၉ပါးဗုဒ္ဓရဲ့မောင်တဲ့တရားလေးအကောင်မကောင်တော်တယ်မှာတော့ရဖို့တော့အလွယ်နှစ်ဆိုင်တိမ်ဝဲလုံးတဲ့တရားကြီးကတစ္ဆေအေးချမ်းတဲ့တောတောင်လေးနော်ပြီးတော့ကောင်းကောင်းအာယုံလဲပါတယ်ခေါင်းပါတယ်ဒီပုံကိုယ်တွေကလည်းတရားရနိုင်လူတွေကအာယုံမင်းများတယ်အာယုံမင်းများတယ်တအမှုကိစ္စတွေများတယ်တယောစိန်တွေများတယ်ဒါဆိုတော့တိမ်မွေ့နဲ့ဆန်လုံးနဲ့အတိဉဏ်တွေရဖို့တော့ခက်ခဲတယ်ပါရမီအားကောင်းလို့တဲ့သူတွေကတော့ဖြတ်ရှင်းတဲ့ကတရားရကြတာပေါ့အခုထက်ကတော့မလွယ်ဘူးပေါ့နော်ဒါလီတော့ရှိတယ်ပေါ့ဒါပေမဲ့လည်းလုံအောင်မလုပ်တော့တဲ့ဆိုင်ပေါ်ပေါ်နေလို့ပဲ9မိနစ်မှ9မိနစ်နိုင်မဲ့နိုင်ဝအထွေနိုင်ဝတော့နေပါလေတော့ပူပူနီးလာတာပေါ့ဒီလိုတော့အားထုတ်အောင်ပေါ့နော်အားတို့ကဒီတိုင်းရဖို့တော့မလွယ်ဘူးဆိုပြီးဒီတိုင်းနေပို့ဆိုးမှာရတဲ့လောက်တော့လုံနေရမှာပဲနော်မမြန်ရောက်ကြတော့မမြန်ဒီလမ်းစဉ်ကိုရွေးရတာပူပူတို့လည်းနေပါအောင်မမြန်ရောက်ချင်တဲ့အတွက်တရားတွေကိုပို့ပြီးအားထုတ်ချင်တဲ့အတွက်ဒီလိုတော့တော့ပေါ့ဝင်နေမှာနော်ဘာလို့လူဘွားနဲ့တရားအားထုတ်ဖို့ဆိုတော့မလွယ်ဘူးလीအားတော့အားထုတ်တာပဲဒါပေမဲ့စိတ်မပြောင်းဘူးဟုတ်တယ်နော်ဒီလိုပဲရှိတယ်ဟုတ်ပြီဘယ်လိုဆက်ပြီးအထုတ်လဲဆိုတော့ဒီတရားလမ်းစဉ်အတိုင်းပဲအထုတ်အောင်ပါပေါ့နော်မဟာတတိပဒံကျင့်စဉ်အတိုင်းပဲအထုတ်အောင်ပါပဲဘယ်လိုဆက်ပြီးအထုတ်အောင်လဲဆိုရဲခန္ဓာမှာဖုံးဖုံးပြောသလိုပဲအချိန်ကိုပို့ပို့ပေးပြီးအထုတ်အောင်ပါတရားထုတ်တဲ့နေရာတော့အများကြီးရှိတယ်ဘုဘုံတို့ဒီဖုံးမှတ်ပေးတဲ့နေရာတော့အာနာပါနကိုရေတွက်ပြီးအခိုင်အကဏ္ဍနေပေါ့ဒီနေရာတော့ပို့ပြီးတမာရီအမြင်များစေတဲ့နေပေါ့ဒီလိုအားထုတ်မယ်စဉ်ညာလေးရှောင်းမယ်ပေါ့နော်ကိုယ်မှဒီလိုတော့တော့ပဲမသိခင်ဘယ်လိုအားထုတ်အောင်လဲဆိုတော့ဒီတဝိပဿနာကိုအားထုတ်အောင်ပါပဲအားထုတ်ချင်တော့တူတူလေးမှတ်မယ်တမာရီအားကောင်းအောင်ကြိုးစားမယ်တမာရီအားကောင်းလာပြီဆိုမှနာလာချင်တာကြိုက်တဲ့ခဲရဲ့ဝိဇ္ဇနာအောင်မှတ်ဒါဘုံမသိတော့တချို့တော်တော်များများတရားဆရာတွေမှာတရားစကားခုမှဝင်ပါတယ်ဆိုမှညောင်းရင်လည်းပေးထိုင်နိုင်တာနော်အတိုင်းရေကြီးထိုင်နေတာကြာကြာလမ်းမှတရားရမယ်ဆိုတဲ့သဘောမျိုးကြီးဖြစ်ကုန်တာပေါ့နော်ပြေပြီးမှနော်တိခန်ဆိုပြီးမှဒီလိုကြီးခိုင်းတာခိုင်းတော့မှယောဂီတွေမှတရားတော်မှကြောက်ခုန်ပါနော်အဲဒါတချို့တွေတရားထုတ်တဲ့သူကျွတ်တုတ်ပြီးတော့ထိုင်နေတာလေပြန်မှပြန်မှလည်းရှိတယ်နော်အဲ့ဒီပုံပုံကြီးနော်အတိုင်းကျတော့ဆွဲရတယ်လူကိုကျွတ်တုတ်လို့ရမယ်စိတ်ကိုသူကကျွတ်တုတ်လို့မမရလူကိုထောင်ချောက်လို့ရမယ်စိတ်ကိုထောင်ချောက်လို့မရဘူးနော်အဲ့လိုမျိုးပေါ့ထောက်ပါတော့ဒါနီးလွဲတာပေါ့နော်အမှလည်းဒီချော့တရားအထုတ်ပြီးဆိုတော့စအထုတ်တာစဘာတမာလေးပေါ့ဘာမှကြီးကြီးမားမားဘာတမာလေးတောင်ခိုင်နေတဲ့စိတ်ကြီးကြီးကြီးမားမားမရှိသေးဘဲနဲ့အဲ့ဒါနာရာကျင်ဟာလေးဒီခံခိုင်းပေပြီးမှတ်ခိုင်းတော့အမှနီးရလွဲတာပေါ့စအထုတ်ရနီးရလွဲရောတောင်းတရောဟိုကတရားတရားနေတဲ့သူတွေတရားအထုတ်မှာကြောက်သွားတော်ပြီဆိုပြီးဖြစ်သွားနော်အဲ့ဟိုတကြွကြလဲတရားရကြရင်အဲ့ဒီတိုင်းနဲ့တော့အထုံနေတော့နိဗ္ဗာန်နဲ့ဝေသွားမှာအဲ့လိုဘုန်းတော်ဘုရားက step by step ပဲဘုန်းတော်မြတ်စွာဘုရားဟောတာတော့ဒီအရင်ဆုံးကိုကတတိတမယောအာကောင်းအောင်လေ့ကျင့်မယ်ကာယ ानु ဘဒနာတတိပဒံကိုကာယကြည့်ရမှန်တာအာနာပါနလေးမှန်မှန်စဉ်းဉဏ်လေးရှောက်မယ်တမယောအာကောင်းတဲ့ကောင်းအောင်ကြိုးစားမယ်တရားထိုင်တဲ့အခါမှာတရားအထုံနေတဲ့အခါမှာကိုတမယောကောင်းအောင်ကြိုးစားနေစဉ်မှာတမယောကိုတည်ထောင်နေစဉ်မှာနာနာကျေလာကြိုက်တာခဲတာညောင်းလာရေပေါ်လာရေအဲ့ဒါမမှန်တယ်အရင်ဆုံးတမန်ကြီးကောင်းအောင်ပဲကြိုးစားအဲ့ဒါကိုတီးခံဘယ်လိုမှတိမတ်ခံနိုင်ဖြစ်ဖြစ်လေးပြည်စိတ်ချမ်းသာမှတမာရီရတယ်ဗားတယ်လေစိတ်ချမ်းသာမှတမာရီရအဲ့ဒါစိတ်ချမ်းသာအောင်ရတယ်ဆောက်ထားတဲ့အချိန်ညောင်းလာရေပေမဲ့ဆိုတော့စိတ်ကချမ်းသာစရာအကြောင်းအောင်မရှိတော့ဟာတရားအားထုတ်တာကောင်းတယ်လေဗာကောင်းလာလို့ကွာဒီတော့ညောင်းလာရေတော့အဲ့လိုပါစိတ်ကိုထိန်းရတာပင်မဲပါတယ်ဆိုတာခန္ဓာကိုယ်ကြီးကညောင်းလာပြန်ပြီကိုနာကကြိုက်လာပြန်ပြီဒီနာကနော်ဖောက်ပြန်နေပါလေအဲ့တော့အဲ့မှာတမာရီရဖို့ကမလွယ်တော့ဘူးအဲ့တော့စိတ်ချမ်းသာအောင်ဒီခန္ဓာကိုယ်ကို
ဒါကဖဖို့ရဲ့ဟောပြောချက်တွေကတော်တော်များများနဲ့ဟောတာနဲ့တော့မတူဘူးဖဖို့ကဘုရားဟောမူရင်းကိုနားလည်လည်အောင်ဟောတာအခုခေတ်ကကြတော့ဘယ်လိုဖြစ်လဲဆိုတော့ဘုဂုတ်ကလည်းဘုဂုတ်ကြီးကပိုကောင်းတယ်ဟာအဲဘုဂုတ်ဘုရားဟောတဲ့ဘုဂုတ်ဆိုတော့ပြောတဲ့စကားကိုပဲသူတို့ကဟိုပို့ပြီးဥစားပြီးဟောတယ်လို့ဖြစ်ကုန်တယ်မာဒီနီးကြတယ်တော့လည်းမာဒီဆိုတော့ဟောတာကိုပဲဥစားပြီးလို့ဖြစ်သွားတယ်ဘုရားဟောဆိုတာကိုသူတို့မေ့နေကြတယ်လားမေ့ကြအောင်ဆောင်တာလားဘယ်လိုဖြစ်သွားလဲတော့မသိဘူးဒီလိုလေးပေါ့အဖာကြမှာလည်းဖောက်ဖောက်ဆိုပြီးတော့အဖောလုံးတွေမှာဒီမှာလည်းအဲ့ဒီရောဂါရှိတယ်ရိတ်တာကြီးချေချေမတည့်ကြဘူးပြနေတာတရားလုံနေတဲ့လုံပေါက်ကနော်အမုတ်ကောက်ကိုကောင်းနေမုတ်ကောက်ယောဂီမုတ်ကောက်ဖုန်ကြီးရတယ်မာစီရိတ်တာမာစီဖုန်ကြီးမာစီယောဂီလည်းသူ့မာစီကပိုကောင်းနေဟိုတဲင်းကလည်းဟာတဲင်းတဲင်းဇွဲတဲင်းအမြဲတဲင်းအတဲရပိုကောင်းတယ်လို့လုံရအောင်အိုးဆုံးတော့လည်းဆုံးတော့ပူကောင်းတာလို့ရှုပ်ပေါ်တော့နော်ဖောင်းကလည်းတို့ဖောင်းကမှဇန်ရစီပြီးနေပြောင်းအမြင်ရောက်တယ်လို့ဟောပြရအောင်အဲ့မှာယောဂီတွေကဟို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 ဘယ်သူစကားယူလို့ကြောမှန်မသိကြတော့အဲ့ရတချို့ယောဂီတွေကအမှဆရာများပြီးတော့ဘယ်လိုဖြစ်တော့နော်အဲ့လိုဆရာများယူစင်မပြေဘူးနော်ဆရာများသားတွေလည်းဖြစ်တတ်တယ်တချို့ကလည်းအဲ့ရိတ်တာမျိုးဆိုလိုက်ဖို့လည်းကြာတော့တော့ဖြစ်တာနော်ဘာလို့လဲဆိုတော့ဟိုယောဟိုဟိုဖေးတာတမျိုးဒေးတာတမျိုးကြာတော့ဘယ်ဒီရစပြီဘလို့မက်လို့မက်မှာမသိတော့ဖြစ်ကုန်တယ်။ဒါအမှန်တော့ရိတ်တာလေးလေဒါဘဘလို့ဖြစ်နေချင်တာတော့ပေါ့နော်အကြံပြုတာပေါ့။ဒါပေမဲ့လည်းဖြစ်လာမဲ့ပုံတော့မပေါ်ပါဘူးနော်။ဘာလို့ရိတ်တာလေးမှာဒါဖျားဟောတဲ့တရားစင်ကြီးဟိုအရှင်းနေတာပဲလေ။နော်။အမိုးတွေပါစီတယ်ဒီမဆွဲစီချင်ဘူး။ဘဘကိုယ်တိုင်လည်းဒါဘဘတို့ဒီမဟာပုရိသကျောက်တော်ကရိတ်တာဘဘမြောင်းကြီးမှာရိတ်တာဆက်နေတဲ့တည်ထောင်တာလေ။အဲ့ဒါဗာနီးနဲ့တရားပြတယ်ဖျားနည်းပဲ။စာလုံးတွေတော့မဟာတိပ္ပံဒီဒီလိုပဲဘုရားနာမည်တက်တယ်ဘုရားမဟာစီမှာရမ်းပြပါတယ်မဟာစီစာလုံးပြည့်ရဲ့ဒီစနစ်ဒီအားထုတ်တယ်တခြားမြမပြီမှာရှိသမျှတရားဌာနချုပ်ရဲ့အားလုံးဝင်အားထုတ်တယ်အဲ့ဒါနီးမဆွဲဘူးတရားပြတဲ့ကောင်ကလည်းမောဂုတ်ဒီမဟာစီကြီးခေါင်းစဉ်မတက်ဘူးဘုရားမြတ်ကပဲခေါင်းစဉ်တက်တာတယ်တရားရဖို့တကြက်တဲ့နီးတာအားထုတ်သူဘဘရေတောက်နေလို့ပဲဒီရေကဘယ်မျိုးအားထုတ်တာလဲဘယ်နိုင်ငံကထုတ်တာလဲဘောရွေးမနေဘူးရေတက်တာတေးချာရတောက်ပါပဲအဓိကရေရဲ့ပြင်စေလေနော်တခါကြီးတခါကြီးဆိုလဲအိုက်ဆိုင်နေလေနော်ရေတန့်ဆိုဘွာတောက်လိုက်တော့ပါပဲဘာတစိမ့်တွေညာတစိမ့်တွေရွေးနေဘူးမလိုအပ်ဘူးရေတန့်ဘူးပဲလိုအပ်တယ်အခုလဲဖရားရဲ့တရားသမားလားစစ်မှန်ဘူးပဲလိုအပ်တယ်စစ်မှန်ရင်ဘုရားတောက်တော့အောင်ပါပဲအမုတ်ကုန်တွေဘွာစီဘေးချိတ်အဲ့ရတွေတော့အဓိကတော့ထားလို့မရဘူးနော်အဲ့လိုဆိုကဲထားတော့အဲ့တော့ဘုရားတကယ်နစ်စနစ်တကျအားထုတ်မယ်ဆိုရင်တော့ဘုံဘွားတော့ဒါဘုံဘွားရဲ့ဟောပြောချက်တွေကတော်တော်များများကြောင့်ဘုံဘွားတော်တော်များများအမုန်းလိုက်ဘဘကအမှန်တရားတွေပြောလို့တော့အဲ့လိုရှိရတာဘဘကတော့ဒီမဆွဲစေချင်ဘူးတကယ်ဘဘကခုဟောတာကတော့ဖျားဟောတဲ့ညီဖျားဟောတဲ့ညီပြောရရဲ့နော်အရင်ဆုံးတမန်ကြီးအကောင်အကျိုးစားမယ်ကာယနုပတ္တနာကိုမှတ်မယ်စိတ်ချမ်းသာမှာတမန်ကြီးကစိတ်ချမ်းသာအောင်နေမယ်စိတ်ချမ်းသာစရာတွေနာမနှလုံးတွေ့မယ်ဂုဏ်တော်တွေပွားမယ်မေတ္တာတွေပို့မယ်ခြေတာတလုံးထဲမှာဂုဏ်တော်ပွားမေတ္တာပို့တော့အတိတ်လက်မခံဘူးနော်ဒါဘဘကဂုဏ်တော်ပွားခိုင်းတယ်မေတ္တာပို့ခိုင်းတယ်စိတ်ကိုချမ်းသာနေညောင်းရင်နေနေတိခံကြည့်လေမရပြင်မလဲအရင်ဆုံးတမာရီကောင်းအောင်ပဲကြိုးစားအာနာပါနဆိုတဲ့အာနာပါနဖောက်ပြပခြင်းလည်းကျိတ်တာမဲ့ဘုံဘုံကတော်တော်ဘုံဘုံလို့တမာရီရဖို့အဓိကထားတယ်ဒီလိုမက်လာပြီးဆိုရင်လည်းတပြေးပြေးတမာရီကဒီလိုလေးချင်လာရင်စိတ်လည်းချမ်းသာလာလိမ့်မယ်ပိုကိုယ့်ရဲ့တမာရီလည်းတပြေးပြေးပိုပိုကောင်းလာလိမ့်အညောင်းလာရင်ဘယ်တော့မှမပြန်လိုက်ပေါ့နော်ပြင်မလဲဒီတိုင်းတော့မှတ်နေအဲ့တော့တပြေးပြေးတမာရီတွေကောင်းလာပြီဆိုတာနဲ့စိတ်ကချမ်းသာစိတ်ချမ်းသာနဲ့တမာရီကပို့ပြီးပြန်ကောင်းလာဒီလိုတွေဖြစ်လာပြီဆိုတဲ့အခါကျမှဒီကာယဝိပဿနာတတိပ္ပံဘုရားဟောရတဲ့ဒီကိုယ်ကာယကြီးနဲ့ပတ်သက်ပြီးတော့ကိုယ်ရှုမှတ်လာတဲ့အခါမှာလေ့ကျင့်လာတဲ့အခါမှာမှတ်လို့အစစ်ပြေလာပြီဒီကိုယ်ကာယနဲ့ပတ်သက်တော်တော်လေးနားလည်လာပြီအဲ့ခါကျတော့ကိုယ်ကအဲ့တော့တမာရီကောင်းမှကာယဝိပဿနာကိုပုံပြီးဖတ်နိုင်လာမှတ်နိုင်လာပြီကာယဝိပဿနာလည်းကျွမ်းကျင်သွားပြီမှန်ဖြစ်သွားပြီမှတ်နိုင်သွားပြီဆိုတဲ့အခါကျမှနာကျင်ကြိုက်တဲ့ဝေဒနာနမနှိတ်ကြမှာမှန်ပါမယ်။စစချင်းဒီဝေဒနာကြီးသွားမှတ်ဆိုပါတော့နော်။အဲတေမန်းနေစစ်တဲ့လိုက်ဆိုလို့ဖြစ်ကုန်ပဲနော်။အဲ့လိုဖြစ်ကုန်ပဲနော်။စစချင်းဟိုတရားထုတ်ပါတယ်ဆိုမှဒီနာရာကျင်တိုင်းနဲ့သူတို့ရုပ်ပြကြောက်ကြ။တို့တည်းပဲတခါကြီးကြီးပူကြောက်ကြ။နော်အဲ့တော့တရားစကားနဲ့တို့တို့ကြောက်ကြ။နော်တခါကြီးကြီးတို့တို့မှတရားစကားနဲ့နဲကြ။နော်အတကားရစိတ်နဲ့ကိုမြန်များတယ်လေ။ဒါထိုင်ပြီးမှတ်နေရတာညောင်းညောင်းတာတမျိုးနော်စိတ်ကိုထိရတာတမျိုးကြာတော့တော့ပြီးွားလို့ထားတာ။နော်ကိုယ့်အိမ်မှာအားထုတ်ဆိုရင်လည်းဒီအိမ်မှာလည်းအဲ့လိုပဲနော်အဲ့အိမ်မှာအားထုတ်ဆိုရင်စိတ်ကဒါကနာမငြိမ်တော့အိမ်မှာလည်းဒါဆွဲကောင်းကောင်းနဲ့အားထုတ်တဲ့တကားနဲ့နော်အဲ့လိုမျိုးပေါ့ဒါတကားကြီးတွေကစိတ်မြန်တာစိတ်မြန်တော့အဲ့ဒီစိတ်ကိုထိရတာပုံပြန်မှန်းတာ
ဒီကြားရဲ့ညောင်းနာရီပါမှတ်ဆိုတော့တမာရီကမရှိသေးဘူးနဲ့ညောင်းနာတော့မှတ်ဆိုတော့ဆမပွဲဟိုစာမကျင်ရဲ့ပဲနဲ့ဆမပွဲဖြစ်တယ်ဘလို့အောင်အဲ့ဒါလို့ပဲနော်အဲ့ကြတော့ဘုံကတော့တမာရီအောက်ကောင်းရင်ကြိုးစားဝေဒနာလုံးဝမမှတ်နဲ့အောင်ကိုယ်ကတမာရီအောက်ကောင်းလာပြီဆိုမှနာကျင်တိုက်ခဲ့တဲ့ဝေဒနာတွေကိုကိုယ်ကတမာရီကောင်းလိုက်တဲ့စိတ်ပါပါဝဲပေါင်းမြင့်သွားပြီလေအဲ့ကြတော့ဒီဝေဒနာမှတ်တဲ့အခါမှာကိုယ်ကမှတ်နိုင်သွားတယ်ဒါကိုခံနိုင်ဖို့ရှိသွားတယ်တိခတ်ပြီးပို့ပြီးတိခတ်ရနိုင်ရရှိသွားတယ်ဒါမို့ဒီဝေဒနာရဲ့ထောက်ပြန်ကြောင်းတဲ့တဘောမှတ်တဲ့ကောင်အသေးစိတ်ပုံမြင်သွားတယ်ထက်ပြဲဝင်တော့ဒီလိုတမာကြီးကမှန်ပြောင်းနေသူမှန်ပြောင်းနေမှန်မလို့နဲ့ကြည့်တဲ့ကအသေးစိတ်မြင်ရသလိုပဲဒီဝေဒနာရဲ့တဘောအသေးစိတ်မြင်လာတယ်အဲ့ကြတော့ပို့လဲတိခတ်နေလာတယ်ဝေဒနာရဲ့အကြောင်းအသေးစိတ်မြင်တော့တရားဉာဏ်နဲ့ပို့တူတက်လာတယ်အဲ့တော့တမာကြီးမကောင်းဘဲနဲ့တော့မှန်ရတော့အဲ့ဒီဝေဒနာနာရမဲ့ပူနာလာကျင်နာမဲ့ပူကျင်နာလာကြတော့တရားမှန်မှကြောက်တာနော်အလိုလိုဖြစ်လာတရားရဲ့ပီတိဆိုတယ်ဘယ်နာနေပါလဲမသိတော့ပြောတော့တရားမှန်တာစိတ်ချမ်းသာတယ်အခုကခံရတာနားလိုက်တာနော်အလိုလိုဖြစ်ကုန်တော့ပေါ့နော်အဲတမားရေးကောင်းအောင်ကျင်အရင်စူးစမ်းပြီးမှတ်ရင်လူလည်းသိမပြန်မှန်ဘူးတရားလည်းပုံတိုးတတ်တယ်အဲကြတော့ဒါဝေဒနာလူပဒနာကိုမှတ်ဒီဝေဒနာတဘောတွေကိုကိုတမားရေးကောင်းကောင်းနဲ့မှတ်လို့မှတ်နိုင်လာပြီအစင်ပြေလာပြီဆိုတဲ့အခါကျမှစိတ်ဓာတ်လူပဒနာကိုမှတ်ဒီလိုမျိုး step by step တော်ပြီးမှတ်ရင်နော်ตาเตียทุปูပြီးတော့ရစီနေတော့တော့တည်ဖို့လာလာပူကောင်းတော့တယ်ပေါ့တော့တာမှဖြစ်တယ်ဆိုရင်တော့တာမှဖြစ်တယ်လို့ပြောရဲဟုတ်ပေါ့သူအင်္ဂါရက်သူရဲ့အင်္ဂါရက်ကဘုန်းတော်တော့တာဘံကဟိုဒိဋ္ဌိနဲ့ဒါဝိသိကိစ္စပေါ့နော်ဒိဋ္ဌိဆိုတာလွဲမနေတဲ့အယူတွေသူမယူတော့ဘူးတန်တရားတွေရှိတော့ယုံမှန်တန်တရားဖျားရတဲ့တရားဓမ္မတွေနဲ့ပတ်သက်ပြီးတော့ကံကံကြုံနဲ့ပတ်သက်ပြီးယုံမှန်တန်တရားမရှိတော့ဒါတော့တပ်ပံရဲ့အင်္ဂါရဲ့အဓိကအထင်ရှားဆုံးကတော့ဒိဋ္ဌိနဲ့ဝိသိကိစ္စကိုပယ်တယ်။နောက်တဲ့တကူကဘုန်းတော်ငါးပါးတိလာ။ငါးပါးတိလာကစောက်ထင်းလို့လုံတာမဟုတ်ဘူး။သူ့အော်တိုကိုလုံနေတာ။နော်။အော်တိုငါးပါးတိလာကြောင့်သွားတာ။ဒါတော့တမမများအဲ့လိုစောက်ထင်းလို့လုံနေတာလေ။ဒီတော့တော့တပ်ပံကကျတော့တရဏဂုံသုံးပါးကိုသူ့အတက်ထက်ကိုပို့ပြီးမျက်နှာပြီးကြည့်ညို့တယ်။ဒီပို့ပို့တော့တပ်ပံအစစ်ကြီးလား။နော်အတက်ဆွဲဆိုရင်တရဏဂုံမစွန့်တော့။နော်။ဒီတိလာကိုမစွန့်တော့ဒီရတနာကောင်သုံးပါးနဲ့တိလာကိုအတက်ချက်ကိုပုံပြီးမျက်နှာနဲ့ယုံကြည်တယ်သူရဲ့အင်္ဂါရက်ကပြောတာအပယ်ကျစရာအကုသိုလ်မှန်တယ်များကိုမလုတော့မလုတော့လို့ဆိုရတယ်လုတ်ချင်စိတ်ကိုမရှိတော့မလုတ်ဖြစ်တော့တာမလုတ်ဖြစ်အောင်ခိန်းတာကိုအော်တိုထိန်းပြီးတာဖြစ်သွားတယ်နော်အဲ့လိုတောတော့ပဲအင်္ဂါရက်ကအဲ့လိုဘုန်းတို့ဒီလိုတောတော့ပဲနဲ့ပတ်သက်ပြီးဘုန်းတော်မြန်မာပြည်မှာလည်းအဲ့လိုတရားအလွဲတွေလာတယ်တော်တော်များတယ်ဒီရောတက်ဆိုင်ရာပုံပုံတွေကစစ်စစ်မှုတွေနေတာပေါ့နေတော့တရားအမှရတယ်အများကြီးပဲအဲ့တော့ရိတ်တာတွေမှန်လာတာကောင်းတယ်လို့ရှိပေမဲ့ဒီလိုမျိုးအလွဲတွေလည်းများလာတယ်ဒါကစစ်စစ်မှုတွေနေတော့ဘုံတို့စိတ်မကောင်းရဘူးအဲ့မှားပြီးလွဲပြီးမှလက်ပြီးဖြည့်ရှင်းရတာပုခတ်တယ်နော်ပုခတ်တယ်အဲ့ကြတော့တရားအလွဲရှိတဲ့ဒီကစမရေတော်တော်များများပုံပုံအဆုံးမှာလေတရားရနေတယ်ဆိုရင်ငါအများကြီးလူတွေအများကြီးကြိုးစားရအောင်ဆိုရင်စိတ်နဲ့အားထုတ်ပါလို့ပဲပုံပုံမှားနေရတာရှိတယ်ဘာလို့ဒီစကားပြောရလဲအကြောင်းရှိလို့ပေါ့နော်အဲ့တော့တောတာပဲမတည်သေးပဲနဲ့တောတာပဲတည်ပါပြီတကတကတည်ပါပြီဆုံးဖြတ်ပေးရတယ်ရိတ်တာတွေအများများတယ်ဒါအမှန်တန်ကိုကြောက်စရာကောင်းတယ်မညွတ်ဖို့ပြောချူခံတယ်လို့ပဲဘုရားကျေးဇူးတော်ရှင်လည်းဆရာတော်ပြန်ရလဲဆုံးမဒါကဘုရားမြတ်စွာဘုရားရှင်ကလွဲရင်တရားသူရပြီလို့ဆုံးဖြတ်ကိုဘယ်သူမှမရှိဘူးနော်ဘုရားမှလွဲရင်ဘယ်သူမှတရားသူရပြီလို့ဆုံးဖြတ်ကိုမရှိဘူးအခုကိဆုံးဖြတ်ပေးနေတာကြီးအမားတွေရှင်တိုင်းဘုရားလိုတော့မဆုံးဖြတ်ခွင့်မရှိဘူးဆုံးဖြတ်ခွင့်မရှိဘူးဆိုရတဲ့ဆုံးဖြတ်မပေးဘူးမပေးနိုင်လားဖရားအရာပဲသူတို့တွေလည်းမသိနိုင်ဒီပုဂ္ဂိုလ်ကတောတာပဲဒီပုဂ္ဂိုလ်ကတက္ကတက္ကတူပြီးတော့ရှင်တိုင်းဘုရားလိုတော့မှဘုရားရှင်ပြည်လောကမှာပညာဉာဏ်အကြီးဆုံးနော်ဒီအရှင်မြတ်ကြီးတော့မသိနိုင်ဖရားအရာအဲ့တော့အခုကဲမှာရှင်တိုင်းဘုရားလည်းတော့တော်နေကြသလားမသိနော်အဲ့လိုတရားသူရပြီးဒီတက္ကတက္ကတူပြီးတောတာပဲဒီပြီးဟောတက္ကမိုက်ခင်ဗျားတော့မသိရှာတော့ဒီပုဂ္ဂိုလ်တွေပြောတာဟုတ်တယ်ပြီးတော့လမ်းကြီးလွဲကုန်ရောအပေပေးပြီဆိုပြီးတော့လေလမ်းကြီးလွဲကုန်ရောလမ်းကြီးလွဲတော့ဘုန်းတော်ကျေးဇူးတော်ရှင်ကြောက်စရာဝေဘူးဆရာတော်ဘုရားကြီးလေကာမရေးကြောက်ဖို့မယ်နော်ရဟန္တာလည်းထင်ရှားတယ်ဝေဘူးဆရာတော်ဘုရားကြီးဒါဆရာတော်ဘုရားကြီးအဲ့ခေတ်ကလာသူ့ရဲ့စကားလုံးလေးပေါ့သူ့ရဲ့အတုံးပေါ့သူ့ဒေတာသူ့ရဲ့အတုံးလေးနဲ့သူကဆရာကြီးကစကားပြောရင်ပြပြဆိုတဲ့စကားလေးတုံးတယ်ဒါဒီဆရာကြီးကဘယ်လိုဆုံးမှာလဲကိုနေရမကြတာကိုနေရမကြဘူးလို့သိရင်နေရကြပြီပြားကိုကနေရမကြပဲနဲ့နေရကြတယ်လို့ထင်နေရင်တော့နည်းနည်းလေးမှမျှော်လင့်ချက်မရှိတော့ဘူးပြားဆက်ရတယ်လို့ဟောတယ်
ဆိုလိုတာကိုလွဲနေရင်လွဲနေတယ်ကိုလိုအပ်နေလိုအပ်နေတယ်လို့သိတဲ့သူကတိုးတက်နေတယ်ရှိသေးတယ်ကိုကလွဲနေတာလိုနေတာအမှန်နေတယ်ပြည့်စုံနေပြီလို့သွားထင်ရင်တော့ဒီပုဂ္ဂိုလ်တွေကနှလုံးကျဲရှိတော့ဘူးလေအဲ့လိုလေအကွာတရားလို့မရသေးဘူးလို့သိထားရင်တော့အတရားလို့ရအောင်စူးစမ်းရအောင်ဆိုတော့စိတ်လေးရှိတယ်စူးစမ်းဖြစ်သေးတယ်တရားလို့မရသေးဘဲနဲ့ရပြီလို့ထင်နေရင်တော့တရားလို့အစ်စ်ကမလာတော့ဘူးအဲ့တော့ကပုံအန်နေရှိတယ်ပိုလျှော့ရှိတယ်နော်စေချောင်းဖြစ်တဲ့ယောဂအပူကူအခက်တယ်အဲ့တရားချောင်းဖြစ်တဲ့အစွဲရချုပ်ရခက်တယ်နော်တော်သူနေမကောင်းဖြစ်နေတာတော်တယ်စေမှားသွားရစေလျှော့ဖြစ်သွားရကူရတာလည်းလည်းစောင်းနေပူခတ်သွားတယ်လေတရားကြောင့်ဖြစ်တဲ့ယောဂကိုပါခက်တယ်တရားကြောင့်ဖြစ်တဲ့အစွဲရတယ်အဲ့တိုင်းပဲချို့ရတယ်အဲ့ကြောင့်ဘုန်းတော်တရားကြောင့်ဖြစ်တဲ့အစွဲကိုချို့ရတယ်ငါကြည့်မျိုးလားဘုန်းတော်ရဲ့တရားတမပဲဆရာတော်ကြီးဆိုတာတဲ့တန်တော်အကြည့်မျိုးလားဘုရားဆုံးမနဲ့ညီဟောရဲဆိုလက်ခံတယ်လွဲမနေပြုပြင်မယ်လေနော်တရားတမရဲ့တုံးနေတဲ့ဖုံးနေတော်မှာဖုံးနေတာအရန်ဟောင်းလာပြီနော်တိတ်ပြီးတာဖန်ရှင်လည်းမစုံတော့ဘူးဆိုရင်ကိုယ်လဲရတာပဲဒီဖုံးနေနှမျိုးမင်းတင်လို့မရဘူးနော်ချိန်မဲ့ရတာပဲရောင်းတဲ့ရောင်းပေးတဲ့ပေးနော်ဖုံးတဲ့ဝရလာတယ်ဥပမာပြောပြတာအဲ့လိုမျိုးပဲဖုံးနေတော့မှချိန်ကိုယ့်ရဲ့၃000ပစ္စည်းတွေတော့မှချိန်နေတာဖုံးတုံးနေတယ်ဆိုရင်တော့စော့ဝဲတော့မှကိုယ်အများနဲ့တာ update ကြီးလုပ်နေရတာအဲ့ဒီတော့မှအဲ့တော့ကိုယ့်ရဲ့အသိဉာဏ်တွေလည်းအများနဲ့တာ update လုပ်ရမယ်ကိုယ့်ရဲ့အသိဉာဏ်တွေစောက်ကြိုက်မှတားနေအများနဲ့ update လုပ်ပြီးလွယ်မနေရဲရဲတာစော့ရဲအောင်ကြိုးစားရမယ်ဟုတ်ပြီနော်ဒါကဘုန်းကအရေးကြီးလို့အကြောင်းရှိလို့ပြောတာနော်အဲ့တော့ခုခေတ်မှာကတရားထုတ်မြတ်ပြီးတော့တရားထုတ်ရပြီလို့ထင်နေတဲ့သူတွေစော့ပြတ်ပြီးတဲ့သူတွေများတယ်ဒါအမှန်တကယ်အနေများပါဘဘောတရားလာလာရှောက်တဲ့သူတွေတဲမှာလေဒီတရားလို့ရပြီလို့ဆုံးပြပေးတဲ့သူတွေကိုကိုကိုတရားလို့ရပြီလို့ထင်နေတဲ့သူတွေဆိုရင်ဘဘောကမနဲ့ဆုံးမာတယ်ဆုံးမာတဲ့ကောင်ကတော်တော်များများကတော်တော်များများဆိုရတယ်60ရေရှားပဲလုံးလောက်ပါအဆင်မပြေဘူးဘဘောဆုံးမာလိုက်လို့လည်းငြိမ့်နေတာသူတို့စိတ်ထဲကလက်မခံကြည့်ဘူးဘဘောကတည်နေတယ်နော်60ရေရှားပဲလုံးလောက်ပဲဒါတော့တော်တော်ဆုံးမာမှာသူတို့နားလည်အောင်ဒီမျိုးစုံပြောပြမှာသူတို့တွေသူတို့တရားစုံများဒီပဲနဲ့ရပြီလို့အထင်မှားနေတော့သူတို့နားလည်ပြီးတော့ပြုပြင်သွားတယ်60ရာခိုင်နှုန်းမပြုပြင်ဘူးဗျအဲတော့ဘုန်းတို့လည်းမတတ်နိုင်တော့ဘူးနော်တပည့်တတ်တာဓမ္မတက်ပါဘောနော်အဲ့လိုပဲတွေးလိုက်ရတော့တာပဲတတ်နိုင်ဆုံးတော့ဆုံးမဖြစ်တယ်အဲရဘုန်းတို့ဒီတရားချူနဲ့ပတ်သက်ပြီးတော့ဘုန်းတို့တော်တော်လေးခုခေတ်မှာတော်တော်ဆိုးပါတယ်နော်တရားစခန်းတွေမှာဆုံးပြပေးတာလေးရှိတယ်ဗောနော်ဒါလေးတွေလည်းမှားတဲ့အကြောင်းဒါလေးတတိထားအောင်နော်ဒါလေးတတိထားအောင်ဟုတ်ပြီနော်ဘယ်ကြေအောင်ရှိပြီတော့ကိုနိုင်ထိုးကို35ဘဘောကဒီမှာပဲဆိုတော့ကိစ္စကပြန်မဲ့တူနေနော်ပြန်မဲ့တူနေအချိန်ရသေးရဲ့ဆိုရင်ဆက်ပြီးမေးလျှောက်လို့ရတယ်ဘဘောကပြင်ပြီးနိုင်တယ်အရေးကြီးကိစ္စတွေရှိတယ်ဆိုရင်စိတ်ကတရားတာနာနေတယ်နောက်ဆက်သိနေရအောင်ပဲနော်ဘာမေးလျှောက်ချင်ဒီလဲဘဘောပြင်ပြီးမယ်ဟုတ်ပါတယ်ဗျာနော်ဘုန်းတော်ဝိပဿနာရဲ့တရားအထုတ်နေတစ္ဆာလေးပါဘယ်လိုသိနိုင်လဲဟုတ်ပြီအဖေတို့ကဝိပဿနာအထုတ်နေဒီလိုတစ္ဆာလေးပါဘယ်လိုသိလဲဆိုတော့ဒီတရားတွေအထုတ်လာပြီဆိုတာနဲ့ဘုန်းတော်ဉာဏ်စဉ်ကိုပြောရမယ်ဆိုရင်ဟိုကတတိတမာတိအားတွေကောင်းလာလို့ဆိုတာနဲ့ဉာဏ်စဉ်တွေဒီဉာဏ်စဉ်ဆိုတာကတရားအသိဉာဏ်တွေတွတ်တူတိုးတက်လာတာပေါ့နော်ကိုယ့်ရဲ့တရားမှာဟိုကတတိအားတွေကောင်းလာပြီတမာတိအားတွေကောင်းလာပြီဆိုတာနဲ့ဒီခန္ဓာကိုယ်ကဟောတဲ့တရားကိုနာပေါ့ခန္ဓာကိုယ်ကပြတဲ့သဘောတွေဒီကနာကိုရဖောက်ပြပြောင်းလဲမှုတွေကိုကလိုက်နှလုံးသွင်းစင်ကြယ်နေတယ်ပဲတပြိပြိနဲ့မှအတွေးခေါ်ရအတိဉာဏ်ကြီးပြောင်းတာဉာဏ်တွေပူပူကောင်းတာ။အော်ဒီကနာကိုကြီးကယုံနဲ့တရားတွေဖောက်ပြပြောင်းလဲမှုတွေယုံနဲ့နာမည်ရှိပါလားဖောက်ပြပြောင်းလဲမှုတွေပဲရှိပါလားဆိုတာနားလဲလာတယ်။နားလဲလာတဲ့အခါမှာဒါနမလူအပိစေတဉာဏ်ပေါ့နာနဲ့ယုံကိုပိုင်းခြားပြီးသိမြင်လာတယ်။ယုံနဲ့ပဲရှိတယ်ဆိုတဲ့အတိတွေတိလာပြီးတော့အဲ့ဒီခန္ဓာကိုယ်ကတကယ်မှတ်ကြည့်လိုက်တော့ကောင်းတာတခုမှအောင်မရှိဒုက္ခကြီးပဲ။ပုံနာကညောင်းတဲ့ဒီနာကကြိုက်တဲ့ဒါထင်ရှားတဲ့ဒုက္ခ။တကယ်အတိညာဉ်တကယ်ဉာဏ်တမာရီအားနဲ့ကြည့်လိုက်ပြန်တော့ဒီအမုံမွားလေးတွေကစခန္ဓာကိုယ်ထဲမှာရုပ်အမုံမွား၊ဓာတ်အမုံမွားအကုန်လုံးကဒုက္ခကြီးပဲ။ကောင်းတာတခုမှအောင်မရှိဘူး။အခုတော့အတုပါကြီးပဲကြည့်လိုက်ရင်လည်းကောင်းတာဘာမှမရှိဘူး။ဒါကိုကနားလည်လာ၊သိလာတဲ့ခါဒီခန္ဓာကိုယ်ဒီဒုက္ခကြီးမှာဘာကြောင့်များလဲ။အဲ့တော့သူတရားတော်ကတော့သူစင်ကြင်လာတာဒီဒုက္ခတွေဘာကြောင့်ကြုံရတာလဲဒီဆိုးသွားဒီဆိုးရလာတဲ့ဒီခန္ဓာဒုက္ခတွေဘာကြောင့်ရတာရုပ်နဲ့ဘာကြောင့်ရနေတာလဲဒီလိုမျိုးဒုက္ခတွေဘာကြောင့်ကြုံရတာလဲဒီလိုစင်ကြင်လာတဲ့ကတော့ဆော့ဆော့ပေါ်ပါတယ်တွေ့တာရဲ့စိတ်အဲ့လိုသမှုတရား
အဲ့ဒီတွေ့တာရဲ့စိတ်တန်ရုံစိတ်ကြီးကြောင့်လောဘဒေါသကြီးကြောင့်ဘုရားတန်ရုံစိတ်အဆယ်ပါတော့ရှိနော်အဲ့ဒီမှာပြောရရင်လောဘတစ်ခုလည်းတန်ရုံစိတ်ပေါ့ဒေါသလည်းတန်ရုံစိတ်ပေါ့တချို့ကအဲ့ဒီဒေါသကြီးကိုစိတ်ကဆွဲနေတာလေအဲ့ဒါလည်းဒေါသကမှသွားပြီးဆွဲနေမကောင်းတော့သွားဆွဲနေတယ်အဲ့ဒါလည်းတန်ရုံစိတ်မျိုးပဲဗျာလောဘတစ်ခုလည်းတန်ရုံစိတ်ပေါ့ဘုနော်ဥပမာလူတယောက်စိတ်ဆိုးနေတယ်အဲ့စိတ်ဆိုးသူ့အမိနဲ့စိတ်ဆိုးနေတယ်ဆိုအဲ့ဒီစိတ်ဆိုးခြင်းကိုသွားဆွဲနေတာပဲလေဥပမာပြောပြရတာနော်အဲ့လိုပေါ့သောတာအောင်သောဆွဲနေတယ်လောဘတွေကဆွဲနေတယ်ဒီကိလေသာတွေအာယုံတွေပေါ်မှာဆွဲလန်းနေတယ်ဒီဆွဲလန်းမှုတွေကြောင့်ဒုက္ခဖြစ်နေဆိုတော့နားလဲလားအဲ့ကြောင့်အဲ့ဒီထပ်ပြောရင်တော့ဟိုကသမုဒယသစ္စာကြောင့်ဒုက္ခသစ္စာဖြစ်တာတရားထုတ်လာတဲ့အခါမှာဒုက္ခသစ္စာကိုမြင်လာတယ်ဒီဒုက္ခဘာကြောင့်ရောက်တာလဲဆိုတော့ဆင်ញင်လိုက်တော့သမုဒယသစ္စာကြောင့်လားသိတယ်အဲ့ကြောင့်ဒီဒုက္ခမရောက်ခြင်းရင်သမုဒယသစ္စာကိုပယ်မှန်းရမယ်ဆိုတော့တရားရဲ့အထုတ်လာပြီးခန္ဓာကိုယ်ဆိုတာငါမဟုတ်ဘူးဆိုတော့နားလဲလားနာရဲလိုက်လောကမှာจิตသမားကိုကိုကိုပဲကိုကိုကိုကငါမဟုတ်လို့ဆိုတာသိလာတယ်ခန္ဓာရဲ့ဒုက္ခအဖြစ်တွေကိုမြင်လာတဲ့ကတကယ်တကယ်သာအပြစ်ကိုမြင်အမြင့်မထင်တော့ဘူးအပြစ်ကိုမြင်ဆွဲလန်းနေစိတ်မရှိဘူးအပြစ်မမြင်သေးလို့လည်းလူတွေကချစ်ကဆွဲလန်းနေကြတယ်နော်တကယ်အပြစ်တွေမြင်လာရင်ဒါမဆွဲလန်းတော့ဘူးအဲကြောင့်ခန္ဓာရဲ့အပြစ်တွေကိုမြင်လာတော့ဒါဆွဲလန်းနေစိတ်ခန္ဓာပြင်းမြင်လာရင်ဆွဲလန်းစိတ်နည်းလာအဆွဲလန်းနေစိတ်နည်းလာရင်ဒုက္ခနည်းလာအဲ့တော့တရားအထောက်အထောက်ရင်းနဲ့နောက်ဆုံးခန္ဓာရဲ့အပြစ်ယုံနယ်ရဲ့အပြစ်တွေကိုမြင်ပြီးတော့အဒီဆွဲလန်းတဲ့စိတ်တွေနောက်ဆုံးရောင်းလုံးပြီးကုန်သွားတာနဲ့အမှဒုက္ခသစ္စာမရှိဘူး။အဲ့ကြောင့်ဒုက္ခသစ္စာမရှိတော့တာဒါနဲ့ဒီဒုက္ခမကြုံကြရင်တော့ဒီဒုက္ခတွေချုပ်ငြိမ်းတဲ့និရောဓဆိုတဲ့နိဗ္ဗာန်ရောက်မှာဖြစ်မယ်။နိဗ္ဗာန်ရောက်ဖို့ကတော့မဂ်ကင်၈ပါးဒီတရားနဲ့မဆက်အားထုတ်အောင်ပါပဲဒုက္ခမကြုံကြ။အဲ့ဒါဒီတရားကိုဆက်အားထုတ်ရင်လည်းပဲအဲ့ဒီတမုဒိယသစ္စာကိုပယ်ပြီးတော့ဒုက္ခတွေငြိမ်းပြီးတော့និရောဓဆိုတဲ့နိဗ္ဗာန်ကိုဆက်ရောက်သွားတယ်။တရားထုတ်ရင်လည်းအဲ့မှာဘုရားဟောလို့သစ္စာ၄ပါးလို့တွဲပါသွားတယ်။ဆိုပြီးတော့ဘယ်သူပါမေးချောက်တော့ဒီတက္ကမရောက်ပါမေးချောက်ตําเนียญญาติมาอีลาดิไม่ลาดิเนาะทีนี้ญาติมายောက်กันเนาะตําเนียญญาติอืมพ่อๆเมียโกกล้วยหมู่เนี่ยปัดแต่พี่รอผีจาไปတော့หมู่ครับพะยาโหพะยาเตียตันกายรณาญัตโตมาก็เลยโกกล้วยเลยยูยะဖြစ်တယ်ดิกวนเนเมรอรุโบมิงกองรุปูโซรุရှင်เมษาเดชิอยู่ဖြစ်ပါดล่ะพะยาพ่อโนดีญามาကွယ်ပြားဆိုတာနားလည်ထားမယ်ပေါ့နော်ကိုယ်ကွယ်ခြင်းနဲ့ဘုရားတော် respect ထားခြင်းပေါ့နော်လေးစားမှုပေးခြင်းဟာအတူတူဖြစ်တယ်ပေါ့နော်ဟိုမှာဘုရားလူလူချင်းလဲကိုယ့်ရဲ့အတ္တဝါကြီးရဲ့သူတွေထိုင်ကြတော့ကြတယ်လေကိုယ့်ရဲ့လူကြီးသူမာတွေရပ်ပြီးရပ်ပါတယ်ကြတော့ကြတယ်အမျိုးတွေဓမ္မအကြီးတွေဒါကြတော့ကြတယ်ပေါ့ဒါကြတော့ဒါကိုယ်ကွယ်ရမဟုတ်ဘူးဒါလေးစားတော်မူတဲ့အယုဒ္ဓပေးခြင်းအဲ့ဒီအတိုင်းပဲဒီဘုရားတွေဝိဇ္ဇာလေးဒီလက်ကင်ကိုဒါအယုဒ္ဓပေးတယ်ဆိုတဲ့ခန္ဓာနဲ့ကိုယ်ကွယ်တာတို့တော့ကိုယ်ပဲပြီတော့ဟုတ်လို့တနေ့ကမျိုးနွယ်နဲ့နောက်ဆုံးပျက်စီးတဲ့ကြည့်ကိုရောက်သွားတယ်နော်တကယ်ကိုယ်ပဲရောက်မှာပါဘုရားတရားတန်တာပဲနော်အဘိုးတော့ဒါတရုပ်ဆိုလဲတရုပ်ရိုးရနဲ့တည်းအများကြီးပဲဒါဗမာတွေမှာလဲဟိုက38မိန်းရောအတွင်းရောအလဲရောအပြင်ရောရွှက်ရွှက်ကြီးခန့်နေရတယ်ဗမာမှာလဲနော်တရုပ်မှာလဲတရုပ်တစ်စိမ့်ကြီးလဲသွားကြတော့ပြန်ပြီအော်အကော်လုံးပတ်ကြတော့နေရပဲနော်အလိုမျိုးပေါ့အဲကြတော့ဒါတရုပ်ရောဗမာရောဘယ်ပါဒီအယူတွေဒီဟုတ်တယ်အိန္ဒိယကလားဆိုရင်လည်းပုံများသွားပြန်ရော။အော်လက်တွေကအများကြီးပဲအကုန်ပတ်ကြော့နေတာပေါ့နော်။လိုက်ပြီးအဲ့ဒီကြော့ရယ်ဆိုတာကကိုယ်ကမှုနဲ့များသွားရင်နော်အဲ့လိုတဏ္ဍာကုံကဖျားတရားတန်ခါမှလွယ်ပြီးတခြားအရာတွေကိုတော့ကိုယ်ကမှုနဲ့တဏ္ဍာကုံညှိုးနှဲပြက်စီရတယ်။နော်ကိုကကိုယ်ကခြင်းမဟုတ်ပဲနဲ့လေးစားမှုပေးတယ်ရိုသေပေးတယ်ဆိုတဲ့သဘောဘလို့ဆိုရင်နော်ကိုယ့်ရဲ့တဏ္ဍာကုံကမပြက်စီဘူးပေါ့။နော်ဖျားတရားတန်ခါကိုပဲကိုယ်ကရောက်အေးဘုရားတရားရိုးရဆိုရင်လေဒီအန်ကုန်းလို့နော်ကိုယ်ရင်လို့ဒါတွေကဖျားမှာမဟုတ်ဘူးဒါပေမဲ့အဲ့ဒါကိုပဲဖျားဆိုပြီးတော့ဒါကတော့ရိုးရယူဆချက်တည်းပေါ့နော်အဲ့ကြတော့ကိုကသွားပြီးကိုယ်ခွေဆိုရင်လို့တဏ္ဍာကုံညှိုးနှံပြက်စီတတ်တယ်အဖိုးတို့ဗမာတွေထဲမှာလည်းပုံပြောသလိုလေအဲ့ဒီလက်တွေကိုသွားပြီးတော့လက်တွေရောနှကားရောဘာမှလည်းမသိဘူးအဲ့လိုမျိုးဖြစ်တယ်ပေါ့နော်ဒီလိုကိုယ်ခွေဟိုတွေကတဏ္ဍာကုံညှိုးနှံပြက်စီကိုယ်ခွေကမှဖျားတရားတန်တာမှတပါအခုရမရှိဘူးဘိုးဘောဆောဆောပြောတဲ့သောတာပန်အိမ်သာရဲ့ဒီချက်မှာဒါပဲလေသောတာပန်ကဘုရားတရားတန်တာလွယ်ပါမှသူကကိုယ်ကိုယ်ဘုရားတရားတန်တော့ယင်ထဲမှာလက်လေလေလေသူကြည်ညိုလေးစားကိုယ်ကစိတ်ကတည်းပေါ့အဲကြတော့ဒီဘိုးဘောလိုဘုံမင်းကောင်လိုကတကယ်တော့ကိုယ်ကိုယ်ရမှာမဟုတ်မေတ္တာပို့ပါနဲ့ဒီပရလောကသားတွေကလုံးဝလုံးဝကြီးသူတို့ဥပိ္ပကရှိပြစ်ပယ်ဖို့ပြောတာပေါ့သူတို့မေတ္တာပို့ပါ
အမြောက်များဒီရမေတ္တာဖို့အမြောက်ဟုတ်တယ်နော်သူတို့ကတော့ဆိုကိုယ့်ရဲ့အတ္တဝါကြီးတဲ့သူတွေဖြစ်တဲ့အတွက်လေးစားဖို့ဒါပဲစွတ်ထားလို့ရတယ်လေးစားဖို့ပေးလို့ရတယ်ဒါပေမဲ့ကိုယ်ွယ်တဲ့အစင်သူတို့ကကိုယ်ွယ်ခံနိုင်တဲ့အင်္ဂါရမှမရှိတာနော်လောဘဒေါသတွေသူတို့မှာရှိတယ်လေနော်ဒီပုဂ္ဂိုလ်တွေကဘုရားရဲ့တရားကိုအထုတ်လို့တန်ခါယရနာနဲ့ပါလာရင်ကိုယ်ကိုယ်ပဲလို့ရသေးတယ်ဘုရားတရားတန်ခါကိုယ်ပဲရမှာသူကတန်ခါလည်းမဟုတ်ဘူးလေတန်ခါလည်းမဟုတ်ဘူးသူကသူတကိုးကြီးရာကြီးရာပဲတကိုးဆိုတဲ့ဒီကမစိတ်ဒီအစွမ်းနေဆိုတာကကဲဘုဘောင်လို့ဘုမင်းကောင်လို့နဲ့ဒီဝိဇ္ဇာတွေဒီပုဂ္ဂိုလ်တွေကဒါကတော့ဘာမှမထုတ်တတ်ပါဘူးဒီအစွမ်းနေရှိနေုံနဲ့တော့သူကကိုယ်ပဲထိုက်တာမဟုတ်ဘူးနော်တကယ်ကိုယ်ပဲရမှာလောဘဒေါသကိလေသာကင်းတယ်ဘုရားတရားတန်ခါကိုပဲကိုယ်ပဲထိုက်တာနိဖုန်းကြီးနဲ့တန်တာနဲ့တော့မတူဘူးလေ။နော်တန်တာဆိုတာဖုန်းကက group name ပဲ။နော်ဖုန်းကြီးဆိုတာတကယ်ဟို person နဲ့လေ။နော်အဲ့တော့ဖုန်းကြီးတွေဆိုတဲ့ကာတန်တာတွေဆိုရလို့မတုံးပါဘူး။ဘယ်ဖုန်းကြီးဆိုတယ်ဖုန်းကြီးနာမည်နဲ့တက်ပြော။တကယ်တန်တာဆိုတာကဘုရားရှင်ရဲ့အဆုံးမှာ life နဲ့ကျင့်သုံးတဲ့သူတွေကိုပြောတာတန်တာတော်တွေဆိုတာအဲ့တော့တန်တာတော်တွေကတော့တကယ်ဆိုကြအကြောင်းမရှိဘူး။ဒီတ group ကတော့လေတန်တာဆိုတာကိုယ်ကအစုဖွဲ့အညီပဲ။အဲ့တော့ဒါပြောလို့ရတော့ဘုရားတရားတန်ခါကိုပဲကိုယ်ပဲရအောင်နော်ဘုရားဆုံးမတဲ့အညီလက်တွေ့ချင်းကြံရမယ်ဒီဝိဇ္ဇာတွေတတ်တည်နဲ့တည်းကိုယ်ရင်နဲ့အိုင်ကုန်းနဲ့ဘိုးဘွားဘုံမင်းအောင်တွေကမေတ္တာပို့အမြောက်ဝေးမယ်ကိုကကိုယ့်တဲ့အတ္တဝါကြီးရဲ့အတွက်လေးစားမှုပေးခြင်းနဲ့ဆိုရင်တော့ပေးလို့ရတယ်လက်ဝချီတာလည်းကြားတယ်ဟုတ်လို့သူတို့ကိုယ်ပဲလည်းပုံစံနဲ့လက်ဝချီရဆိုတော့မရအောင်လေးစားတဲ့ပုံနဲ့ယူတည်ပေးတယ်ဆိုတဲ့ပုံစံဆိုရင်ရတာတော်တော့မဟုတ်ပဲလို့ဆိုနေလူရဲ့တဘာဝကစိပွားတတ်အောင်နော်ယာလူငယ်အောင်အာနာငယ်အောင်အစင်ပြေအောင်ရောင်းဝယ်ကောင်းအောင်ဒီပုဂ္ဂိုလ်တွေကကုသနိုင်တယ်ဆိုပြီးအာကိုအာကိုရင်းနဲ့ပဲဟိုဟာနော်အစောရောက်သွားကိုယ်ပဲဆိုလို့ဖြစ်ဖျားကြတော့ဖျားစင်တာတော့၆ကပ်ပြီးဘိုးတော်ကြီးဘွားတော်ကြီးနဲ့တည်ဆိုရအလူလူကိုပြန်ရအခက်ပူဇော်နေအားလားဖျားဖျားတန်တာတက်ကိုပို့ပြီးသူတို့တော့ပူဇော်ကိုယ်ပဲမိသွားတရဏကောညှုံးနှက်ပြည့်စည်သွားတယ်တကယ်တော့ဒီပုဂ္ဂိုလ်တွေကကိုယ်စိပွားတတ်အောင်မမနိုင်ပါဘူးတကယ်လို့ညာဒီပုဂ္ဂိုလ်တွေကမနိုင်တာမြမပြကပ္ပချမ်းတော်လို့ဖြစ်တာအမေကံကိုကြော်သက်တာကြာပြီပေါ့နော်နတ်တွေလည်းကုန်းပတ်ကိုးွယ်တာတယုံနဲ့လည်းကိုးွယ်တယ်ဗမာနဲ့လည်းကိုးွယ်တယ်ဟုတ်ကွာနောက်ဆုံးတော့ကလားနဲ့လည်းကိုးွယ်တာပူဇော်နေကြတာစီးပွားတတ်အောင်ရလို့အော်ဘာမှလည်းရေတရားလေးချေလုံနေကြတာဘာမှဟုတ်လာလည်းမဟုတ်မွေးနေကြတာလीတကယ်မနိုင်တယ်ဆိုမကြာလीမြမပြဒီလောက်ဆေးရမွေးတည်နေတာနော်ချမ်းတော်အောင်ပါဘာမှမမနိုင်ကိုလို့မှကိုရဟုတ်ပြီနော်အဲကြတော့လွဲနေတဲ့လူတွေကတပတ်ကိုအကြောင်းလေးတိုက်ဆိုင်တော့အစင်လေးပြေသွားရင်အမဟောပဲဘိုးတော်ကမလို့ဘယ်ဘွားတော်ကမလို့ထင်ကုန်တော့အမကိုပြုတ်တဲ့ကံကကံကြောင့်ကိုအတိတ်ကပြုတ်တဲ့ကောင်းမှုကိုကံကြောင့်ကံကောင်းတာရှိတယ်ဒီဘွားကကိုရဲ့ကံညာဝိရိယကြောင့်အစင်ပြေလာတာသူကဘယ်သူမှမလို့ဟိုသူတို့ကတော့ဘယ်တော့ကုညီတာတော့ရှိကောင်းရှိနေမှာတကယ်ကိုကဘာမှမလုပ်ဘဲနဲ့တော့ဘယ်သူမှကုညီလို့မရနော်အကိုကကိုဘွားတော်ပဲနော်ဖေဟာဘုန်းတော်ဒီအတ္တရဲ့အတ္တတော်နာတော်မိမိကိုယ်ကကိုယ်ဝေရဘုရားဆုံးပါလားလေနော်အဲကြတော့တို့ကိုမေတ္တာဖို့အမရဝေတို့တတ်နိုင်ရင်တို့အစဉ်ပြေတဲ့ကတို့ကိုကုညီလိမ့်မယ်ဒါပေမဲ့တို့အာကိုလို့တော့မရဘူးကိုကိုကိုပဲအာကိုရဘုရားတရားတန်ခါတော့မအာကိုလို့မရဘူးဘုရားတရားတန်ခါကကိုယ်ဝေရဒါနသီလဘာဝနာအာကိုရကိုပြုလာတဲ့ကံကလည်းကိုအာကိုရကံတာနဲ့ကိုပဲဥစ္စာကံတာနဲ့အာကိုရကံတာနဲ့မိဘကံတာနဲ့ဆွေမျိုးဘုရားဟောတာလားလေရှင်းနေတာနော်အရှင်းရှင်းလေးနဲ့ကိုရှုပ်ပြီးတော့တက်တည်နဲ့ဒီဘိုးတော်ကြီးရဲရဲဒါကြိုတော့အာကူအာကူကြီးလွဲကုန်တော့ပေါ့ဒါကြိုအာကူကြီးဆိုမှတော့တည်ကြတယ်ကိုကကိုယုံကြည်မှုနဲတဲ့သူတွေပဲနော်ကိုကကိုယုံကြည်မှုနဲတဲ့သူတွေဒါဒါကြိုတော့အာကူတာပဲအမှတန်တရားလေးနော်အဲ့ဒီကကိုရဲ့ကိုရဲ့ကိုရဲ့ကိုသွေးကြာကြာကြာတော့နော်ကြောက်တဲ့သူတွေလောဘကြီးလို့တဲ့သူတွေဒေါသကြီးလို့တဲ့သူတွေကြောက်တဲ့စိတ်တွေလိုချင်တဲ့စိတ်တွေဒေါသစိတ်တွေလောဘစိတ်တွေဖြစ်လာတဲ့ကမ္ဘာအတိညာစိတ်ရင်းလုံးပြားလျော့သွားတယ်အဲ့လိုဖြစ်တော့ဒါလေးတတိထားရှောင်းအောင်ပဲနော်ရှောင်းအောင်အဲ့တော့ရိုးရာရင်ကျေးမှုတွေကတိတာမကြမှန်ရင်ဆက်ပြီးတော့လက်ခံကျေတော့မှန်ရင်ပြန်လိုက်အဲ့ဒါကရိုးရာပေါ်လို့နေဘာလို့မနေနော်အဖိုးပေါ်လို့အဖိုးပြောလို့အဖွားပြောလို့လည်းအရေးမကြီးတော့အဖေမေရိုးရာတွေမပြောဘူးမှန်တယ်ကောင်းတယ်ဆိုရင်ဆက်လက်လက်ခံကျင့်တော့မှားနေတယ်လွဲနေတယ်ခက်လည်းမနေဘူးတဘာဝလည်းမကြတာရတယ်ရိုးရာရည်ကြည်မှုတွေလုံးဝထိသေးနေကြဘာမှမလုပ်ဘူးနော်အများရဲ့အပ်ဖေးလုပ်နေတော့ဒီလိုတိုးတက်နေတဲ့ကဘာကြီးမှာဘုရားဘုရားအရင်ခင်ပြီးတာက
ကာလမတော့တဲ့ကေတမုတိတုတ်လို့ခေါ်တာဟုတ်နော်ကေတမုတိမိတော့မှာကာလမအမျိုးရွယ်ကိုဘုရားဟောတဲ့စကားအရင်ကကောင်းတာပဲဘယ်သူမှပြတ်ပြတ်မယုံနဲ့ဟုတ်နဲ့ကွက်ကိုဝေဖန်တုံးတဲ့စဉ်းစားစဉ်ကြည့်လက်ခံကြည့်တုံးကြည့်မှာကောင်းတယ်အမှန်တယ်တေးကြမှာလက်ခံပါအဲဒီတော့ကောင်းတဲ့စကားနော်အရင်ကကောင်းတာပဲအရင်ကဒါကမိရပြောပါဘုရားရှင်ကလွတ်လပ်စွာဝေဖန်တွေးခေါ်ခိုင်းတာဘုရားမြတ်စွာဘုရားလေငါပြောတဲ့ယုံငါပြောတာတော်ပြောတယ်ငါ့ကိုပြမမေးနဲ့ဒီလိုမှဘုရားမဟုတ်တာဝေဖန်တုံးတယ်အဖို့ပြောတယ်အဖားပြောတယ်လုံးနေတဘာဝကြလာယုံသိရှိလာနော်တဘာဝကြလာယုံသိရှိတယ်တကယ်လည်းအကျိုးများရင်စัจจေတော့နော်အကျိုးမများရင်တော့ပယ်ရမယ်အဖို့တော့အရာရိုးရာရင်ခြင်းမှုဆိုပြီးအစွဲကြီးနော်ဒါဟောဟောလုံးအဖေဘက်ကရိုးရာပါဗျာအဖားဘက်ကရိုးရာပါဗျာအဖို့ဘက်ကရိုးရာပါဗျာပယ်ရစမယ်ဒီလိုမျိုးဖြစ်ကုန်တာပေါ့နော်အရာအစွဲမကြည့်ရအောင်အစွဲမကြည့်ရအောင်နော်ဟုတ်ပြီဗျာရှင်းပြီလားဟုတ်ပြီကဲဟုတ်ပြီလူပါမေးချောက်ပြောပြန်နေကြပြန်နေပြန်နေဆိုတရားစိန်ကိုနိုင်ရဆိုတော့ပဲနော်ကဲဟုတ်ပြီဗျာအားစိန်ဘယ်သူမေးချောက်လာရှိရင်မေးချောက်နော်ကဲဟုတ်ပြီအားစိန်အလုံးလုံးပြင်းတော့ဒီကနေ့မှရင်းနေရကိုပြူထားတဲ့ကုတ္တူတွေတရားဓမ္မတွေနာကြားဆွေးနွေးခြင်းမင်္ဂလာတုတ်တံမှာပါတယ်ကာလေနဓမ္မတာကိစ္စကာလေနဓမ္မတဝေနေစာစာလေနော်တိတော့ရောက်ပြတော့ချိန်မှာတရားဆွေးနွေးခြင်းတရားနာကြားခြင်းဟာမင်္ဂလာလောကီလောကကြီးပွားချမ်းသာကြောင့်မင်္ဂလာပဲအခုကဘုန်းတော်သားတရားဓမ္မတွေဒါအမှန်တန်သိစေခြင်းနဲ့ညချမ်းခြင်းလေးမှာတိတော့ရောက်ပြတဲ့အချိန်မှာတရားဓမ္မတွေနာကြားရင်ဆွေးနွေးရင်နာယူမှတ်သားရဲဒါသည်မင်္ဂလာတုတ်တံနဲ့အညီလက်တွေ့လိုက်တာကျက်တော်ခြင်းပဲမင်္ဂလာလောကီလောကကြည်ပါချမ်းသာကြမင်္ဂလာမမေးမဆန့်ဉာဏ်ဉာဏ်ကံစုံစမ်းဉာဏ်ကြီးဤဉာဏ်ပညာကြီးမားစဉ်ချင်းမြင်မြင်နဲ့စုတတ်နဲ့စုံစမ်းရမယ်တဲ့နော်ဒါမှဉာဏ်ပညာဆိုကြည်ပါတန်တရားတွေယုံမှန်တန်တရားတွေကင်းပြောက်သွားမှလေကိုမသိတာဒီတိုင်းကြီးနေဘလို့သိဘူးဘလို့မသိဘူးနော်သိအောင်လေးလာမယ်စီးပူရမယ်တက်တည်နာတဲ့သူတွေကိုမင်းများစင်စစ်စုံစမ်းရမယ်လျှောက်ထားရမယ်ပေါ့အဲ့ဒါကိုမင်းများတဲ့ပုဂ္ဂိုလ်ရဲ့သိဉာဏ်ပညာပေါ်လေမဟုတ်သိတယ်တကယ်ကြီးကိုကမသိလို့မယုံမဖြစ်ရတူပါအမှားယူသွားဖြစ်ပူဆိုးသွားတဲ့သိတယ်ဒါပါတော့နော်အကြောင်းတော့မင်းများစုံစမ်းကြည့်ရဉာဏ်ပညာကြီးမားကြောင်းပဲဒါယနေ့ရတိတိကတော်မှာတွင်ကိုယ်တော်တရားဓမ္မတွေမှာပတ်သက်ပြီးအများကြီးကုသတာတွေတိုးပွားသွားတယ်အဲ့ဒါတရားဓမ္မတွေမေးချင်တာတွေရှိနေတယ်ဒါပေမဲ့ဘုရားစပင်လို့မရမှမသိတော့ဘုရားအဲ့ကြောင့်တော့တမတက်ဆွဲထုတ်ပေးနေတာမေးဆိုတော့အစားစားတော့မေးရမှာတမျိုးဖြစ်တယ်နောက်ပိုင်းကျတော့နောက်တယောက်မေးနဲ့မေးဖြစ်သွားတော့အာဘုဒ္ဓတာရဲ့အများကြီးတိုးသွားတယ်ဘုန်းတော်ဩဝါဒတွေလည်းနာကြားပင်ရသွားတယ်အမေးတစ်ခုအဖြစ်တစ်ခုလည်းမဟုတ်ပဲနဲ့အမေးဘောနဲ့ပတ်သက်ပြီးတိတိနာနေတော့ဘုန်းတော်ပြောပြတော့ကိုယ်ကအတိဉဏ်လေးကိုတို့တရားတွေတိုးပွားတော့နော်ကဲဟုတ်ပြီအဲ့ဒီတွေအားလုံးကဓမ္မတွေလည်းနေကောင်းကြမှာဒီတရားသူတွေတိမြင်ဖို့ဘုန်းကြီးကဆန္ဒပြုတယ်အဲ့ဒါယနေ့ရုပ်ပြုထားတဲ့ကိုတို့တွေအားလုံးရောတန်တန်တလျှောက်လို့ပြုထားတဲ့ကိုတို့တွေရောအာယုပြုအမျှဝေရအောင်နော်ကဲအားလုံးလည်းဆိုတရားတပည့်တော်များသည်တရားတပည့်တော်များသည်တန်ត្រာမဆာ၍တန်ត្រာမဆာ၍ယခုအချိန်ထိယခုအချိန်ပြုလို့အထောက်ထားခဲ့တော်ပြုလို့အထောက်ထားခဲ့တော်နာတိလာနာတိလာဘာဝနာစာတော်ဘာဝနာစာတော်ကောင်းမှုကုသများ၏ကောင်းမှုကုသများ၏ဘုဘာကကိုဘုဘာကတန်ត្រာမဆာ၍တန်ត្រာမဆာ၍ယခုအချိန်ထိယခုအချိန်ထိတော်ဆက်ခဲ့တော်တော်ဆက်ခဲ့တော်ဘာဘူဘွားဘီဘာဘူဆရာဓမ္မဆရာဓမ္မမြို့ဆွေမြို့ရေကိုရေကိုဘောင်းတမဘောင်းတမမိတ်ဆွေပေါင်းတို့အားမိတ်ဆွေပေါင်းအမြပြီဝေပါ၏အမြပြီဝေပါ၏ဘုရားတပည့်တော်တို့၏ဘုရားတပည့်တော်တို့၏ကိုဆောင်နဲ့ကိုဆောင်နဲ့အိမ်ဆောင်နဲ့အိမ်ဆောင်ခြံဆောင်နဲ့ခြံဆောင်ဝိုင်းဆောင်နဲ့ဝိုင်းဆောင်နဲ့ရေကိုဆောင်နဲ့ရေကိုဆောင်နဲ့ကျွာဆောင်နဲ့ကျွာဆောင်နဲ့မြို့ဆောင်နဲ့မြို့ဆောင်နဲ့တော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 ဆောင်နဲ့သာသနာတော်ဆောင်နဲ့သာသနာတော်ဆောင်နဲ့ယောကဆုယောကဆုဘုမဆုဘုမဆု
Agadazu, Agadazu, Jami, Jami, Soya, Yamamindo, Yamamindo, Amya be Vivai, Amya be Vivai, Nagagalo, Nagagalo, Omayaka, Omayaka, Visasoji, Visasoji, Tabadima, Tabadima, Sabuyi, Sabuyi, Dosadabo, Dosadabo, Nada Sajaula, Nada Sajaula, Nada Tadawa, Nada Tadawa, Aloha, Aloha, Amya be Vivai, Amya be Vivai, Amya ya Jayu, Amya ya Jayu, Kosei Napya, Kosei Napya, Viyangwa, Viyangwa, Jama Jati, Jama Jati, Chanta Jati, Chanta Jati, Piyadama, Piyadama, Iwa Jati, Iwa Jati, Lunan Neiban, Lunan Neiban, Dondan Do Chanta Gu, Dondan Do Chanta Gu, Yashi Kansa Nan Jati, Yashi Kansa Nan Jati, Kicha Vasito, Kicha Vasito, Alo, Jaja Damya, Amya, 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 Yuro, Jaja Gunga, Ta, Alo, Jaja, Damia, Amia, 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 Yuro, Jabago, Tadu, Tadu, Alo, Jaja, Damia, Amia, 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 Yuro, Jabago, Tadu, Tadu, Tadu. Sajaula Nanda Nai, Sajaula Nanda Nai, Sija Gondo, Sija Gondo, Dura Gondo Mianang Bang Du, Dura Gondo Mianang Bang Du, Pipo Do Meta Damya, Pipo Do Meta Damya, Pipo Damya, Pipo Damya, Kamu Kudu Mia Yi, Kamu Kudu Mia Yi, Poba Gondo, Poba Gondo, Jeno Duga, Jeno Duga, Kakate, Kakate, Yodizwa Kanyu Badi Piya, Yodizwa Kanyu Badi Piya, Ah,